YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာSorry. Sorry, I'm sorry. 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 I'm sorry.变了没有啊？三年的话，多哟。阿妈，养狗蛮好的。哦，好的。我姑阿弟阿妈，阿妈都玩过的。啊，多少岁多少斤肉啊？我最近变了没有啊？多哟，不嘛。嗯，养狗阿弟没家的，我变了没多。不来的，不拿的。少爷，我今天放假。今天放假嘞？你干嘛没来取啊？好的。我妈的，我表来多，多少钱的表了嘛？是吧？我看这个呢，等一会儿的，阿达奶奶放假吧。哎，这还没有嘞，怎么又回到表弟了？等我拿表来，不巧。我拿的给谁做啊？这还有啥没拿的啦？
ลูกพี่จ๋าเลยว่ากูจะใส่สู้เลยดูก็ไม่ได้อ๋อไม่ได้เหรออ๋อมึงบอกไม่เอากูน่ะดิกูมากูใส่สู้ว่ะเลยแล้วเปลี่ยนตัวมาเลยเดี๋ยวกูใส่สู้ว่ะไอ้เราเพื่อนอ๋อช่วยเจ้าเนี่ยน้องเต็มติงอ่ะเหรอน้องใช่กันเลยว่าไอ้เราเดี๋ยวมันกูช่วยมันเจ้ามาเอากูมาพิเศษมาสามแม่ต้องเนี่ยที่ดูสิ แต่เนี่ยตัวมันเป็นไซเคิลตัวนี้เอ็งว่าไซเคิลตัวนี้โอ้ยชอบสีมาวะอ่ะแต่มึงอยากอะไรไหมเนี่ยฮะดูอ่ะเชื่อไม่เยอะหรอกนอกจากไรดีอ่ะตะเปี้ยวโตแล้วอ่ะโอ้ตัวดูเลยตัวแล้วก็ป่ะมึงน่าจะเอามาบ้าเลยโอ้ยไม่ใช่ตัวจริงกูเอามาเอาเถอะกูน้องไปชมท่าเลยอามาหอบลูกเจ้าเนี่ยเต้นเต้นชาเดียวตัวดูเลยที่จริงอ่ะเจ็บก็จังอ่ะ คนนั้นไม่เอามึงย้ายเลยก็มาให้ฉันดูแลเลยตัวกูมองฉันดูตัวเตี้ยเอาผ่านเลยเตี้ยกูเองดีใจหมดไม่ใช่หมดหลีกไปน้องหลีกไปน้องนี่นะฮะเตี้ยเอาไปก็ต้องเป็นตามที่เรารู้ยังไง ไม่เอาไม่ใช่ชื่อก็สิบาทเองกูไหนก็ไม่ใช่กูไหนก็ไม่ใช่เดี๋ยวกูไหนกูเอ็นสุดเลยที่เนี่ยมันมันโซโล่ไม่เจ๊งชิมาเปล่านะไอ้เนี่ยกูโคตรจะกูเอ็นเลยกูน้องตุ๊กกูไม่ได้ยังลูกบาสเลยเจ้าเนี่ยมึงเดี๋ยวกูปงนั่นไอ้เนี่ยกูไอ้ยูซี่เสร็จแล้วเนี่ยกูว่าเนี่ยนะตัวเราบ้ามาใช่ไหม กูเลยดีอะเว้ยพี่มีตลกเช่นอะไรแบบตลกทางอะไรสิเด็กกูใส่ตู้เสื้อมาสิฮ่าเฮียแล้วเช่นอะไรเช่นอะไรดูดูอะแล้วชิบะแต่งมือชิบะเกรงชิบะตัวที่ดังเลยเขาส่งมาตัวที่ตัวคนสวยมีดาวสายฮ่าฮ่ากูอะไอเกรงชิบะตัวที่เราเอาดาวมาชิบะก่อนไอว่าสายมันเต็มไอชิบะตัวนั้นก็น้ำเลยก่อนไอตัวนั้นคุยพี่ตัวน้ำน้ำสาดเต็มโอ้ยอะไรน้องเช่นดาวต่อมีอยู่ นาเลยอ่ะต้องได้พี่ผมเพื่อชาติเลยเอ้ยมามาไม่สกัดแต่เงาเจ้าน้องอีเช่าพี่ผมเลยเนี่ยเป้อเมื่อพี่เด็กมอลเลียนรอบ้านเชนุตีโอเชนุตัวพี่ผมเอาชุดมาสู้เลยเว้ยเด็กเขาไม่ตัวจ้าเด็กเลยไม่รู้จะทำอะไรสิจีรับเต้ยจีรับผมไอ้บ้านเลี้ยงสามแม่ต้องแม่เด็กแม่เป็ดต้องแม่ยามแม่ไม่ผ่านเท่าไหร่ก็ไม่ไปไม่พอ คงเลยพ่อเอามาเนี่ยงาสีอยู่พงเสร็จแล้วเราเลยมาตู้มวยหนีเนี่ยไอ้เราไม่ยังคงแย่ไหมอ๋อพ่อเลยจนแย่ก็ต้องเปลี่ยนใจมาเอาผมว่าแซงกันเลยสิลูกยามผมเปลี่ยนยังไงเอ้ยไม่มาเปลี่ยนยังสวยไม่กูให้พงเสร็จเลยเนาะตัวไม่เปลี่ยนเราตัวกูเลยไม่ต้องรักเขามาเลยพวกนั้นมันเสียจริงเลยอ่ะตู้ที่พงเสร็จตู้ที่เดินไปตัวเป้าเป้าเปล่าเลยอ่ะ จะเปลี่ยนรอบเปลี่ยนไหมเนี่ยเนาะกูทำแบบกูเองกูจะนอนที่มาเตี้ยนี่เราท่านนี่แล้วไหมเราจะบ้าขนาดจะรอบเปลี่ยนไหมรอบเปลี่ยนยังไงเนี่ยเปลี่ยนไม่อยู่ฮะกูว่าเราจะรอบเปลี่ยนรู้ป่ะเฮ้ยอ่ะพอสิพอสิเนี่ยเราไม่มิงลาบาเช่มาหาอยู่จุดชนะมาจูสุไลบาร์เร่ ในสิ่งที่จะเป็นนี่เลยยามาสักการะสักการะติมยาโก้ที่จะเนี่ยส่งยีโน่คู่เว่มาหาอยู่จุดชนะกูสักไกลลูกทลายโน่มันน่าเช่าไหนคนนี้ยันหนึ่งงานไหนคนเช่นไหนสักการะติมยาโก้จะเสพตัวมาเพลียวมันตีไหลบุษรามาเพียรเลยเอาข่าวลองบอกนั่นเลย
ကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကျဲရတော့မှာပေါ့ဒီမှာပုံနဲ့ပြည့်နေရှိတယ်။အမှန်တော့ကျွန်တော်ရှိထိုးခံအမှန်နဲ့ပြည့်နေရှိတယ်။ဒီလိုရှိခေါင်းထဲမှာရမ်းလို့ကရမ်းအောင်တစ်ခုတစ်ခါလုပ်တာကွာ။ဟိုပြီးရောလေ။အမှားအချို့မှာတက်လို့။ဟုတ်တယ်။ဟာတောင်းတာပဲ။ဘာပဲလို့လို့ဟိုအရုပ်လုပ်ပြန်မယ်ဒီအရုပ်လုပ်ပြန်မယ်ရမ်းကိုချုပ်ချင်တာပြီးတော့လေဒီမှာဒီမှာလိုချင်တယ်လေးစီးလို့ပါပြီးတော့ပြီးတော့ပြာကောင်းမလေးနဲ့ချုပ်လို့ရတယ်ဟုတ်ကဲ့စိတ်ကလည်းအဲ့လိုတော့မပြောပါနဲ့ဒီမှာရှုပ်တာပေါ့ကောင်းမလေးရှင်ထဲမှာဒီအနေနဲ့ကွက်လက်လေးကိုကအနစ်နာခံဖြစ်တယ်အမေအမေအပြားတော့တော်တော်ကောင်းတယ်နော်ဟုတ်လေအနစ်နာခံပေးရတယ်ဟေးစိတ်ကပြောပါဘူးကိုရောကြာပါရဲ့နော်哎呦我操你妈。小毛哇然后要抓然后你在哪里有对不对我们都有没有啊嘛对吧哪都没有啊哎对耶。我对这样子我不听啊。对喽。他是不行的跟我们等当时家里不行。叫你。对过呢先给我来钱了。先给我来钱了。嗯。好。对呀，来钱。不然不能不骗嘛，对不对？我这个我老公不要了，你姑妈奶奶给钱给我借的，就到现在，说说起钱。啊，姑妈没法子嘞，姑妈奶奶身上有压力，来给嘛，好玩吗？好玩不？好，对呀，来，哎，这钱交完了，我老娘我嫉妒的起的，我不能不骗嘛。姑妈奶奶嫉妒的说嘞，就身上有压力，我发现了，好玩不？来给嘛，喏。我的卡我没加我就就这样子呀。啊嘞我没靠近我们了。啊我没好的我都没留我没好的。我嘞我把这个拿去拿出来我的卡抓来没变来了卡有他的靠变抓来卡在路线先不要路过嘛我标准了然后就没把那把这个卡拿出来了。啊这个卡得给去啊好。得给了得给了得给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 得哎呦他这里这个多好呀嘛是啊အခုလိုမျိုးအေးစိစိနေလို့ရတဲ့အိမ်ကောင်းရတဲ့အိမ်ရှာပြီးတဲ့ခြေကျိုးဦးလေးမှအများကြီးကျေးဇူးတင်တယ်။ဘာလို့လို့နဲ့ပြောင်းလာတာတော့တလားရှိပါမယ်။အဲ့တော့ဘာခင်ရဆွေမျိုးမင်းရဟင်းကောင်းဆိုတလို့ပဲခြေကျိုးမိသားစုနဲ့မှတွေ့ရတာအရင်ကကောင်းတယ်။ဘာမှမိဘရလည်းမရှိတော့ယောက်ျားရလည်းဆိုဆွေမျိုးရလည်းနေရဆိုတော့ခြေကျိုးမိသားစုမိုင်းမိသားစုလို့ပေါ်ထားလူမျိုးမှနဲ့အပေါ်လိုက်ပြီးခြေရည်နဲ့မှကျေးဇူးတင်တယ်။ခြေရည်လည်းအတူတူပါပဲမေ။ခြေစိတ်တယ်မမောက်လေးကိုမရင်ပြောက်ဖို့ပဲသဘောထားတယ်။ခြေရည်မိသားစုတွေစာဝင်နေပြီ
ကြီးကျမအရာစားအဆသာအရာတာဝန်ယူပြီးတဲ့ဥမောက်လေးခြေရအရင်ကျဆွတင်လေတိလားဒါကတော့အပြန်လာအကျိုးပြုတော့နှစ်ယောက်စလုံးအကျိုးရှိရပေါ့ဒါနဲ့တို့လောက်အတူနေမကောင်းဘူးဘာဖြစ်တာလဲဟောနေမှာတော့တည့်ရတိုင်းမမရေလုံးနဲ့တနဲ့ပြည့်ရတယ်လို့မရှိဘူးပြင်းနေပြီးတော့ဖျားတယ်လို့တော့ပြောတာပဲကကျူးဆိုင်အောင်နော်မိဘတွေဆိုတာရှိတော့ဖြစ်ဆိုရတာငွေချင်းရောအဆင်ပြေလားတွင်ထပ်ဖို့လိုက်အောင်ဆင်ပြေပါတယ်မမချယ်ရီအရင်လားပဲပတ်စံမလို့ရှိပို့ပေးလိုက်တယ်ကျေးဇူးတင်ပါတယ်ဒါနဲ့စကားမဆက်ချင်ညညကြလို့ရှင်လေကန်းနာဘက်ကနေတရောတန်ကြီးကြားနေဘယ်အိမ်ကလည်းမသိဟုတ်တယ်မမဘယ်ရလဲဆိုတော့ချယ်ရီလက်တခြားမသိဘူးဒါမဲ့တရောတည့်ရဲ့သူကတော့လူငယ်ပဲမမရဲ့ပြောထန်ကြတာတော့လေအဲ့ဒီဘက်ကအိမ်မှာအိမ်ဆောင်လုပ်ပေးတဲ့သူကတီးတယ်လို့ပြောတယ်ဒီရောတီးတဲ့သူကပြင်ရတဲ့အဆင့်လောက်တော့မဟုတ်တော့ဘူးနားထောင်တော့တော့ကောင်းဟုတ်တယ်မမရဲ့ခရီးတော်လေးညကြကြရင်သူ့တရောတယ်လေးနားထောင်တော့တော်တော်အဲ့လိုကောင်းလားအော်မမမတ်တယ်ကြီးရဲ့ cosmetic company ကိုလေဖုန်းဆက်ဖို့ချယ်ရီကိုတတိပေးလို့ပြောတာအာမမဖုန်းဆက်ပြီးလားဟုတ်တာပဲချယ်ရီပြောမှပဲတတိရတယ်။မမလည်းအလုပ်တွေရှုံနေဖုန်းဆက်ဖို့မေ့နေတာ။ကိုကအိမ်လေးနေသားကြသွားပြီဆိုတော့စီစီဖုန်းဆက်ရမယ်။သူနဲ့လုပ်ကိစ္စနိုင်လို့လေ။ယောက်ျားထားခဲ့တာတွေပြန်ထိုင်စားနေလို့မရဘူး။တို့ပေါင်းလုံးအောင်။ညာညာလို့လာပေးခင်လား။ကဲလို့လေညာမနီယာထိုင်ရဆင်ပြေလား။နေသားထိုင်တာကြာ။ဆင်ပြေပါလေသူတို့က။你也是嘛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 你也ဟုတ်တယ်မြန်တို့ကပို့ပြီးချက်ကြီးရှိလာတယ်လာလဲပို့လာဟုတ်မင်းအဲ့လောက်လည်းပြောနေမှာလက်မခံဘူးပြောတာလင်းညာညာတိုင်ပေါက်နေကြီးရနော်အဲ့လောက်လည်းမြောက်နေကြပါနဲ့ဒီညာကြလို့ရှင်တော့ညာသာကြွေးပါဟာစားချင်လို့ပြောနေပါတကယ်လို့ပြောနေတာအော်မြန်တို့မောင်ဒီလိုတောင်းလာကြရှိပြီတယ်ဘယ်တော့ကြဆုံးတော့လေဒီသတင်းစာတွေမှာလည်းဖတ်လိုက်ရဘလို့ဒီညာနေရလုံလောက်နိုင်တကယ်ကြည့်ရအာတောင်းမှန်ကြည့်ကြပါလေဟာငါလည်းအတူမှာလူတွေအလုပ်လုပ်ပြီးတဲ့အကြောင်းကြားတာမဟုတ်ဘူး။ပြင်းစားတယ်မှာပဲအခု။ဘယ်လိုလဲဆရာမကြည့်ရနော်။ညနေတော့ငယ်ချင်းညမှာဆက်စုလို့ဟမ်။ဒါမင်းလို့ဟာတင်ငယ်ကြီးဒီလောက်ချောပြီးဒီလောက်လှနေတယ်မဟုတ်စုမနေနာမှာ။အလှလျောက်ကြားမှုတွေဝိုင်းဝိုင်းလည်နေတယ်ဆိုတာသိချင်လို့မင်းလို့။ဟဲ့ညချင်းကပျောက်ထွက်နေရတာ။ဟိုငင်းရွေလားဟိုငင်းရွေဆိုပြောတာအဲ့မိတ်ဆွေကောင်းလေးရှိတယ်။ညီငယ်ငယ်ချောချောဒီလိုလေးလိုချင်တာဒါမှမဟုတ်လို့ရှင်ပတ်စံချမ်းသာနဲ့တစ်ခုလမဆိုးဖို့လိုချင်တာပြော။အမိတ်ဆက်ပြ။မလုပ်ပါနဲ့ဟာ။ဘာလို့လဲ။ငါနာမှာမဆိုးဖို့အဝင်းအောင်ရှိတိရှိတိလုပ်နေတယ်။အာယုံနောက်လုံလို့။ကျွန်တော်တို့ကရန်ကုန်ပြောတာကျွန်တော်တို့မပြောဘူး။ဟိုကျွန်တော်တို့သိရင်လေရန်ကုန်ပြောဖို့ရှိဖို့ကိစ္စတွေအားလုံးတာဝန်ယူပါဗျာ။ကျေးဇူးတင်ပါတယ်ကိုဝင်းအောင်ရ။ငင်းလို့လည်းသူမြောက်ဒုက္ခမပေးချင်လို့ပါ။ကိုကကိုတော့ပြောင်းလို့လည်းအဆင်ပြေရမယ်လို့။ငင်းတို့ကလည်းငင်းတို့ကြည့်ရတာအိမ်ပြောင်းရွှေ့ကြောင့်ပင်မသွားရတယ်နည်းနည်းပိန်သွားတယ်လို့ပဲ။ဒီလိုပါပဲ။အော်ခိုးရောအခုတော့မလားအေးတော့မလား။ရောက်ပါတော့ပါဖြစ်တယ်။ Cherry ရဲ့ကွန်ပျူတာဖတ်လာလို့ပါအောင်။ကိုဝင်းအောင်ပြန်ကုန်လာတာအလုပ်ကိစ္စနဲ့ပြလား။အလုပ်ကိစ္စနဲ့ပါလေ။ပြီးတော့ကျွန်တော်တို့ကိုမပြောမစုံနဲ့တောင်းရှိသွားလို့ညီတို့ကိုပြစ်တယ်မှုကိစ္စနဲ့ပါတယ်ဒီရောက်တော့လေညီတို့မျက်နှာလေးမြင်ရတော့ပြစ်မတင်ရတော့ပါဘူးဗျာဟိုအောက်ကအဲခက်မှာလိုက်ကရီတက်တာအဲ့ညီတို့အမျိုးတွေပဲလားတယောက်ကတော့ခိုင်းဖို့ခေါ်ထားပါချယ်ရီကတော့ညီမလိုဖြစ်နေပြီလေမျက်စိရမျိုးတွေပါဟုတ်ဇန်ကိုရောက်တဲ့စနေဟိုကျွန်တော်ပြောကြည့်ကြတာစကားလေးပြောအောင်မယ်ညနေကျွန်တော်အတူလက်တွဲပြီးဘဝအစ်တစ်ခုတည်ဆောက်ဖို့ကျွန်တော်ပြောထားတာလေးညနေဘယ်လိုစဉ်းစားထားပါလဲညနေက
နောက်ထပ်အိမ်တော်တစ်ခုပြုဖို့တော့အဆင်သင့်မဖြစ်သေးပါဘူးအခုမှအနေထိုင်ကစားပဲရှိပါသေးတယ်အဲ့တော့ကိုယ်ရောလည်းမျက်နှာတစ်ခါလေးလည်းပြောချင်ပါတယ်ဒီလူမျိုးစကားတွေကိုနောက်ထပ်မပြောပါနဲ့လို့မျက်နှာတောင်းပန်ချင်ပါတယ်ကဲထားပါတင်ငယ်ချင်းရဲ့နေရဦးဝင်းအောင်ကအသက်ကြီးကြီးဖတ်တီးမလို့နေစိတ်ဝင်စားဆိုလို့ရှိရင်ငါငငယ်ချက်ချက်တထည့်လေးမိတ်ဆက်ပေးမယ်လေကဲနေနေဘလို့ဖြစ်နေရလဲဟာမင်းကပြောနေရတော့ပါတော့မာမာနေ့စီကိုလာတာအလုပ်ကိစ္စတိုင်ပင်မှုလာတာဟောယောက်ျားပေးစားဖို့ရက်တော့နော်အာကိုပန်အလုံးလုံးချင်တယ်ဟာအဲ့တော့ဘာအလုံးလုံးရင်ကောင်းမလဲဒါမှမဟုတ်ဟိုရှယ်ယာတွေပဲထည့်အောင်လားအဲ့တော့နည်းနည်းလာတိုင်းပဲဟုတ်ကဲ့အားဆိုနည်းနည်းကလည်းရန်ခံဆက်တာပဲတိလားအခုငါတို့ကုမ္ပဏီမှာရှယ်ယာခေါ်ဖို့လုပ်ထားတယ်ဟိုမမအညာကြီးတော့မဟုတ်ဘူးကွာဟိုနင်းများများလင်းလင်းညှုံနေနိုင်မဲ့တိလေတယောက်လုံးလည်းပဲလုံတွဲပြီးလုပ်ချင်တယ်ကဲလို့နေစိတ်မဆန်ပါဆိုလို့ရှိရင်ငါတို့ကုမ္ပဏီမှာပဲရှယ်ယာထည့်လိုက်ပါလားဟုတ်ကဲ့ဆိုမနင်တို့ကဒီ cosmetic ပြင်ကိုတခြားဘာလုပ်ငန်းတွေရောလုပ်သေးတယ်။ဒါတော့ငါတို့ရုံးချက်ပေါ့ဟာ။ cosmetic ရဲ့အင်အားစီမံကိန်းရဲ့တင်ပေါ်အေဂျင့်ရဲ့အဲ့ဒီသုံးခုထဲမှာနေစိတ်ဝင်စားတဲ့ဘူးလို့ရှယ်ယာပောက်ခဲ့ပါတယ်ပေါ့။ဒီပေါ်နင်တို့နဲ့အလုပ်လုပ်ရတယ်ဆိုရင်တော့ငါတို့ပို့ပြီးအဆင်ပြေရပါတော့။ပုံဝန်းကျင်အစ်စ်နဲ့ရှာကြံလို့တော့ဒီတိတွေနဲ့မပေါင်းကြလို့တော့ပေါ့။အဲ့တော့ငါ့ကိုလေဒီနုလုပ်ငန်းအကြောင်းငါ့ကိုပြေပြေချာပြောပြလေ။နောက်ပြီးတော့ငါထည့်ရမယ့်လေအမောင်ကိုပြောပြ။ချိန်တော့နည်းနည်းစောင့်ပေါ့ခါ။ဒါမင်းလုံးလုံးစေတော့ငါတခြားရှယ်ယာတွေမခေါ်ပဲနဲ့ငါခဏစောင့်ကြလေ။ကောင်းပါလေ။ညနေပြောတာကောင်းပါလေ။ဟိုလေညနေနားလျောင်လုပ်ငန်းကြီးအကြောင်းကိုလေအားလုံးရှင်းပြမယ်။ဒီတခြားရှယ်ယာမှန်ပါတယ်လေကိုစိုးလို့ကမခေါ်တော့ဘူးနော်။ဟိုညနေစိတ်ဝင်စားတဲ့လုပ်ငန်းမှာရှင်းမှာပေါ့ဟုတ်လား။ဟုတ်ကဲ့။
တယောက်ဆရာလည်းဒီမာတူတယောက်တန်လေးကိုကြိုက်နေတာတိတော့လာနေတယ်မဆက်ပြနေလိုက်တာမနက်တော့လည်းတော့အင်းရှိကစပိန်လက်ထက်သားလေးအင်းရှိကိုကွက်ကြည့်ကွက်ကြည့်တော့ပါလေဒါတော့လူသစ်တွေပြောင်းလာတာဆိုတော့ဘသူတွေလဲဆိုတာသိချင်လို့ဖြစ်မှာပေါ့အဲ့ဒါလည်းဖြစ်နေလားမမနာမလေးရှစ်တင်ကြီးတီလုံနေတူနေရတယ်ဘိုးရောင်တောင်ချင်းမျိုးကလည်းရပါတယ်နည်းနည်းမဟုတ်အများကြီးဝေဖန်လို့အဲ့ဒီဘိုးရောင်ကမောက်ချစ်တယ်လားဘိုးရောင်ဘုဒ္ဓစီမတန်နဲ့ချစ်တယ်လို့ချေယူတယ်မရဲ့အနာနဲ့မပိုင်စင်လို့စိတ်ဝင်စားလို့ပဲလို့ချေချေရမောက်ကြည့်ပြီးပြောမမလည်းဘယ်ပုံစံနဲ့သူ့ရဲ့လုံးကိုချမ်းကြက်ထမ်းနေလဲကျေရီပြောတဲ့ချက်တွေကိုမမလည်းသူ့စီမှာတွေ့ရပါတယ်။ဒါပေမဲ့အရင်လေးကယဉ်နီးလာတဲ့လူဆိုတော့သို့တော်လည်းမချောက်စင်နေဆိုတော့လို့ပေါ့။အစိုးရအကောင်လည်းရွေးချယ်ရမှာပေါ့လေ။ကျေရီကြောက်ရတာတခုရှိရဲ့မမ။မိတ်ဆွေစီမိတ်ဆွေကောင်တွေ့ကြရင်အနာပြည့်စုံတဲ့အချိန်မှာရှားလို့မတွေ့နိုင်ဘူးလေ။ကိုကဆင်းရဲဒုက္ခရောက်နေတဲ့အချိန်ရှားမှတွေ့နိုင်တာ။ဟုတ်အခုမမကလည်းဆက်မှပြည့်စုံနေတဲ့လူဆိုတော့ဒီမှာပြန်လာမှရှိနေတယ်ဦးရ။ဘာလဲမိတ်ဆွေစီမိတ်ဆွေကောင်တို့ဖြစ်လာတော့။အဲ့ဒါမိတ်ဆွေရေးစင်မစင်မတည်အောင်လို့မမဆင်းရဲပေးရမှာပေါ့။အဲ့လိုပြောတာမဟုတ်ပါဘူးမဟုတ်လေ။ဒါပြောလို့ရတယ်ကောင်။ဒီရောတာနဲ့ကောင်းတယ်။အိမ်ကိုကြိုးစားလောက်မှာ။ဘယ်နဲ့ဘာလဲရုံတောင်းပါတော့။ခင်ဗျားစကားကြည့်ရင်ရင်းနှီးဆက်လေးပါ။ကဲ။你们怎么回事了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 阿嬷，你怎么来了？没得事，阿姑姐姐在。阿奶们呢？扫东家呢？然后不要我变了。阿姑，不要了，对吧？姑奶今朝呢也表态的，今朝在把看嘛变没了，姑奶今朝在保住他的。哎，奶奶讲嘞，在保住他的时候嘞，哎，在保住他也阿龙撇掉过。你们那边养我养我咋变了？姑阿来着，阿龙怎么走吧？โอ้ยีเลยอ่ะดิญีเลยนอกแต่ตะแยเนี่ยไปหนีมาว่ะกูขนาดนี้ก็ปี้ญีเลยเพชรมาเว้ยเนาะกูญีเลยแกดิกาชั่วกริบไปเลยจ้ะแต่อ๋อมาแม่งเอาซื้อล่ะเสร็จเนี่ยชายงาเล็บป่าลงเนาะแม่ไม่ดีมาสั่นนี่โหกองนี่ช่องไหนรู้เว้ยเต็มมะล่ะอชุกคันนี่ยောက်ล่ะตะคู่รอขึ้นมาแม่เปลี่ยนให้เปลี่ยนไม่เอาเตือนเนาะแม่เปลี่ยนมายาขึ้นแล้วตะเดงงาชิโหยังยောက်นี่กูอ่ะเลยจ้ะဟုတ်ပါလေကျွန်တော်ပြင်မှာရင်ဖြစ်လာတယ်ဒါပဲကျွန်တော်ဘာမှဖြစ်တာမဟုတ်ဘာမှကြည့်ပါအေးဆေးပဲအေးဘာမှဖြစ်ပြီမဖြစ်ဖြစ်ကွာမင်းကဘာစင်ကြီးမှလာမပေးဘူးမင်းစားကိုပိတ်တာအမအားမေးကိုကြည့်နေတာကြားပြီနော်ဘာနဲ့မိုးလင်းတာနဲ့မင်းဆိုင်ငယ်တစည်းနဲ့အလေလိုက်တွေ့ရမင်းကလေးတွေကြိုက်ဟိုလူနဲ့ရန်ဖြစ်ဒီလူနဲ့ရန်ဖြစ်အမမင်းကြောင့်လေဟာရဲစခန်းလည်းရောက်ဘူးပြီရက်ပွက်ရုံးလည်းရောက်ဘူးပြီနော်အကောင်းဆုံးကတော့မင်းတရားရင်နေတာကြွားပြန်လို့ရန်ကုန်ဟာကိုကလိုက်တာပြန်ဆိုတော့လည်းပြန်ရတာပေါ့ကိုတော့ပြီးတော့မှလေငါညီလေးอ่ะကိုပြင်းလို့လာခဲ့ပါတော့လာအောင်ပြောနေလုံးဝပဲမလာဘူးစိတ်နာပါပြီဟာစိတ်ကြပါဗျာကျွန်တော်တို့လည်းကြောက်သွားပါပြီလက်တွေချီတွေကိုညှောက်ပါပြီဘာမင်းကလည်းများလာကြွားပါတော့เนาะဟောမင်းရန်ကုန်ပြန်ရောက်တာ ਨੇ နှင်းမွေ ਨੇ နှင်းမွေ ਨੇ ပြီးရတယ်မင်းမော်လမြေချိန်မှာသွားပြီးတော့ဦးစီးရအေးမင်းမလုံချင်ဘူးဆိုပြီးရိုးရိုးရိုးလုံးလို့ကမင်းငါကြောင်းသိရနော်ဓမ္မအေးကိုကလေဟာအမေကိုကပြန်ဆိုတော့
တော့ပြန်မော်ဗျာကျွန်တော်ဘဝရောရန်စုပါတယ်ကျွန်တော်သိုးတဲ့ဘဝဟိုမှာနေတော့လေအမပွားစီပွားစီဟမ်ဒီမှာတော့လေဘဝပူညာပူညာဟဲလာဟောက်သွားတယ်ဗျာဗျာဟေးဘာပြောရလဲအဟုတ်ပါဘူးကိုမကြောက်ဘူးလို့ပါအေးမင်းနာတော့မယ်နော်မင်းတော့ပါဘူးဘာဖြစ်လဲဘာတော့ဘယ်လိုလဲတဲ့တော်တော်အမှုတော်ဝင်ထိုင်နေပါပြီတဲတာပေါ့ကြည့်ပြီးတွေ့ရှင်တဲ့တော်ရောက်လာပြန်စားလို့ပြောပြောစရာကြီးတော့အားယူရတဲ့ဒါနဲ့ညလုံးက cosmetic company ကိုပါရှယ်ရဝင်တာလေညတို့ကတော့လေကိုနဲ့အတူတူစီးပွားရေးလုပ်အောင်ဆိုတော့ကိုနဲ့မလုပ်ဘူးပါ cosmetic လုပ်တာတခြားလူမဟုတ်ဘူးနင်းနဲ့ပဲလုပ်တာပင်လေချင်းရဲ့စိတ်တူတူလောက်တာပုံပေါင်းနေဆိုပြီးတော့သူနဲ့လည်းပုံစံဖြစ်လိုက်တာ။ပါလေ။ကိုနဲ့လည်းရောအဆင်မပြေနိုင်ဘူးလို့မျက်လုံးကတွေးတာလို့။ကိုကလေညနှုန်းနဲ့ပတ်သက်ပြီးတော့အားကြီးပြောင်းနေတာအဲ။ကိုတောင်းထားတယ်၊ကြီးကတိကျတဲ့အဖြစ်တွေကိုရတယ်။နောက်လာတယ်မှာတော့ကိုနဲ့ရောက်တူစင်ကူသွားမှုတွေကိုအားလုံးဆင်ခြင်လာတာ။ကိုနဲ့လည်းညနှုန်းချင်းတွေတော့ပါပြီ။ဖြစ်လာတာစိတ်ကူးနေချင်းပါ sorry ပါနဲ့ကိုအခုလိုပြောလိုက်လို့လူစိတ်နှောက်ရဖြစ်သွားမယ်ဆိုရင်ကိုတောင်းပါပါဘူးကွာတော့လေနောက်ဆုံးအချိန်ကြီးညတို့ကိုပြန်လေးနေပါပါညတို့လိုအပ်တဲ့အကူအညီပါသမျှကိုတောင်းပေးရတယ်ကိုညတို့တို့ဆိုရင်အားလုံးကိုဆင်နေပါဒီမှာဥက္ကုံပြန်လာမှာနော်ရောက်ပါဖုန်းချိုးဆက်ထားတယ်အဲ့ဒါမေ့နေနေဟုတ်ပါပဲညှင့်မိနေလိုက်တာဟုတ်တယ်မြန်လို့ရဒီနေ့မောင်လေးလာပါလေအတော်ပဲမြန်လို့နဲ့မိတ်ဆက်ပေးရမယ်ဟောကိုစီသူ့ဘက်ချင်းလာမှာလဲဟုတ်ကိုစီသွားချင်မှာလားညှင်းသွားကြည့်ရမှာလားအဲ့ဒါသာကြည့်တော့မြန်လို့ရေသူ့မောင်ပြန်လာတာဝင်ကြီးချုပ်ပြန်လာမှာကြားနေတာပဲသူကကလေးမဟုတ်ဘူးတဲ့ဘယ်သူမှလာချိုးစရာမလိုဘူးတဲ့သူကသူပြန်လာခဲ့မယ်တဲ့ဘူးတော့ဆိုအိမ်တော်ရောက်နေလောက်ကိုစရလည်းလေမောင်လေးကအိမ်တော့တက်မသွားပါဘူးဒီလိုပဲပြန်လာမှာဟောအမဒီလိုလာပြီး तू မကိုတောင်းမယ်ပြီးလို့ရှင်ကားယူပြီး तू လမ်းမယ်လေဟုတ်တယ်မြန်တို့ရေရောက်ဖတော့လုံးဝမနိုင်ဘူးမိဘလည်းလုံးလည်းရေးဖြစ်တဲ့ရဘာကြမ်းနဲ့သီယိုကြမ်းနဲ့ဥစီပါဆိုလို့လည်းမလုံးချင်ဘူးဟောကိုစရတောကြုံအောင်ကြမှာ तू ဘလို့လုံးအလုံးလုံးချင်ပါမလဲ तू လည်းလည်းကြိုက်မှာမဟုတ်ဘူးကဲအဲ့တော့တော့ထားပါတော့တောင်မာလေးတွေထဲနေတွဲနေတာကြတော့လူငယ်ပဲကိုစရလောက်တော့ရှိမှာပေါ့ရီးစားတက်ထောင်မိမတယောက်တဲ့ကိုစင်းနော်မောင်လေးမနာလို့ဖြစ်ညာမှာဟွဟာလေကိုစလေတွဲကျင်လို့လာသွားလေဟွနှင်းရတာမဟုတ်ဘူးဟာလေညမောင်လေးပဲရှောက်တော့တာလေလိုက်ပေးနေဟာလေမရတော့ထိလို့လာဒီတော့ပေးလိုက်စားမင်းလေသွားစားမှာသွားသွားတက်တော့သွားကဲတော့ကြာနှင်းရတော့ဟုတ်ဒီလောက်ဆိုရင်နှင်းမောင်လေးအရေးချင်းသဘောပေါက်ပါတယ်သူဒီလိုမျိုးတောင်းကြနေဆိုရလဲနှင်းလိုလိုက်လို့ပဲဖြစ်မှာပါမမေးဆောင်ပါဆောင်ပါဟုတ်ပါ။ကျွန်တော်ကပြရတယ်ပြော။ကျွန်တော်ကတော့ဒီတော့ဆင်းနေလို့လာတယ်။အာဟာโอเค။ဟုတ်ပါ။ကျွန်တော်ကတော့ဆက်ပြီးပါ။ဟောမောင်လေးလည်းဘယ်ဖြစ်တာပြင်းမှာ။ဟောမမလည်းအခုပြင်းမှာဖြစ်မှာကျွန်တော်တန်ငယ်ချင်းနဲ့ချင်းနဲ့နောက်ကျလိမ့်မယ်မမ။ဘယ်ဖြစ်ခိုင်းရပြီလဲကြည့်မယ်ဗျာနောက်မအဲ့တယ်ရှိ။ဟောအဲ့တည်းရှိရလား။ဟေးညနေဘောလုံးကပြောထားတယ်။ကိုင်းပြီလား။မောင်လေးအမမရဲ့တောင်းတွေပဲတကယ်ချင်းညံ့လို့တဲ့ကုန်ဒီမှာလက်ရှိရထည့်ထားတာလေညံ့လို့ဒါနှစ်ရက်မောင်လေးမမောင်းနဲ့ကျေဝန်းတာပါလေဟုတ်ကဲ့ကျွန်တော်လည်းတွေ့ရရန်ဝန်းတာပါလေကျွန်တော်မောင်လို့ခေါ်လို့ရတယ်နော်ဟုတ်ပါမမတို့ကျွန်တော်အရန်လေးစားတယ်ကွာမမတွေ့ရလို့ရှိရင်ဆော့အရန်နေမမမတော့ချိုးရတယ်နော်ကျွန်တော်ဘာလို့ဆိုရအောင်ပြောကဲမောင်လေးထားလာလာကြောက်နာရောက်မမိုးလာရင်တော့တောင်းချင်တာတော့တော့ကိုယ်ချင်တာလေးဟုတ်ရဲ့ဆောက်ညီညာပါရှေ့ရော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 ပါရောအားပါဘူးညီညာပြီးညီညာပြီးဟုတ်ကဲ့ဆက်ရတာလေညာ thank you မောင်ကျွန်တော်တော့ဆရာလာရောရောချင်းဟာဆက်ဆက်ဖြစ်
ตุ๊จิอ่ะมึงหลอกเนี่ยเว้ยตะโลซู้เลยเปล่าซู้ล่ะดิแค่ตินน่ะเปล่าซู้ล่ะแค่ตินน่ะสิบ่ได้ซู้บ่มีเนี่ยอีจะซะเปล่าไล่ดูล่ะอ่าไอ้หลูเลยไม่เข้าป่าวไอ้หลูแลไม่รู้สวยอ่ะพาเปล่าเลยเปล่าบ่มาเปล่าทั้งเลยป่ะมันเนาะมันมาอูจิอ่ะไอ้ตะเงินเจียนมองเนี่ยชวนวนเนี่ยนี่เปลี่ยนหยอดล่ะดิตุ๊จิอ่ะมึงหลอกเนี่ยเว้ยตะโลซู้เลยเปล่าซู้ล่ะดิแค่ตินน่ะเปล่าซู้ล่ะแค่ตินน่ะ
မနောမအစာကိုအောင်စားစကားကိုအောင်မပြောရဘူးတဲ့ကျန်ကျူရင်တော့လွယ်တယ်စကားကျူရင်တော့မလွယ်ဘူးနော်ချယ်ရတော့ဒီရပိုင်မမကစကားပုံတွေကြီးပဲပြောနေပါလားမဟုတ်ပါဘူးမိုက်ချယ်ရချယ်ကြပြည့်စကားမပြစစ်စရာအမောအားထားတယ်တဲ့ဘုံနေမုံနေကြည့်လို့မရဘူးဆိုလို့ရတယ်ချက်သွားကြတယ်မအများကြီးပဲလားအဲ့ဒီကမမပါနေဘူးတော်ပါတော့ချယ်ရီမမလေးငွေပန်းပြရုပ်လေးပန်းပြတဲ့သူတွေအထင်ကြီးရမဟုတ်ဘူးကိုချစ်တယ်ဆိုလို့ရှင်ကိုပေါ်မှာဘယ်လောက်ကြီးအနွန်တာခံနိုင်လဲဆိုတော့ပေးရနေမတိုင်းလားကိုအတိုင်းလားမျိုးလို့ရှင်မမ sorry ပဲအဲ့ဒါဆိုရင်ခိုးလူကြီးတွေရောမိုက်ပေးရနေမှာတိုက်ချီပြလိုက်လားဟာအချင်းရဆုံးဖြတ်ပေးသွားမှာပါချယ်ရီအမမမရဲ့ပေးရနေမှာဘသူကအဝင်ကြားဖြစ်မလဲဆိုတာကိုဒီလိုစောင့်ကြည့်လိုက်ဦးမယ်နော်
။ရံမြင်းများဘုဟုတ္တရနဲ့ပတ်သက်လို့ရှင်လဲပဝင်းကျင်ရှိတဲ့ရွာတွေအကုန်လုံးကမဲတို့ရွာကိုရှင်တပြ။စည်းတိုင်းခွင့်မစင်ပြလား။ဟုတ်တယ်ဟုတ်တယ်။အခုမြေကြီးတူးတဲ့ဘက်ကိုပြောင်းလို့။အဲမသိငါ။ဟုတ်တယ်။အဲ့ဒီလေမြန်းလေးကိုကြောက်လက်နမ်းမိဒီမှာကျုပ်ဆုံးနေတယ်။အေးကောင်းတယ်ဟုတ်တယ်။ကျုပ်ဆုံးကျုပ်လူလေးပါ။အင်နာဆောက်ရှင်ကိုဝိုင်းထဲမှာပူဆောက်ကြပါလား။ဘာကိစ္စကြုတ်ချန်ထဲမှာမအင်နာဆောက်ရှင်ရတာလဲ။ပြောလာမအောင်။ခမင်းဝိုင်းတဝိုင်းထဲမှာခမင်းလက်ဆောင်စားတဲ့ကလက်ရည်တပေပြီ။ဟိုဝိုင်းထဲမှာအင်နာအတူတူကတ်တော့ဖီးရည်တပေပြီ။အေးရှင်တို့အားလုံးဒီကျင်းကိုဆက်ပြီးတော့တူဒါပေမဲ့တကျင်းကို၅တောင်ပေးနိုင်ရင်တူဒါပဲ။ရပြီကွာရပြီရပြီရပြီဆိုတော့ဒါမျိုးမှတကယ်ရကျွန်တော်ကလူမရဲ့အိမ်ကိုပြီးပါပြီဆိုတော့ဘာရုံဆိုတော့ခဏခဏလာလေတော့မယ်နော်ကျွန်တော်မှာကျင့်တစ်ခုရှိရသေးတာကျွန်တော်လူတယောက်ခင်လို့ရှိရင်အရန်ခင်တယ်ဟိုမောက်လည်းကျွန်တော်စမမြင်ချင်းနဲ့အရန်ကိုဆွဲလန်းဩအရန်ကိုခင်ရင်ဝါလားလို့အဲ့ဒါကြောင့်လေကျွန်တော်ကဘာလို့ခဏခဏလာလေမယ်အဲ့ဒီခါကျလို့ရှိရင်တော့မကျွန်တော်ရှောင်နေရအောင်ရှောင်ပါဦးမမမင်းမဟုတ်သားတော့ဒီရင်ကကုမ္ပဏီကိုတွားအောင်မတို့ကြနောက်ကြလေအော်အေးပါမလေဒီစင်းကုမ္ပဏီကိုတွားမလို့ကအစိုးရရှိသေးတာကြီးပြမကုမ္ပဏီမှာတာမန်ဝန်ထမ်းမှမဟုတ်တာဒရိုက်တာအဖို့ဝင်အစ်စေဖို့ဒရိုက်တာဆိုပေမဲ့နောက်ကြလို့မရဘူးဝန်ထမ်းနေရှိမှာဟိုကဆက်ပြတ်ဖြစ်နေမှာဖြစ်တယ်ပါလေပါဘာလို့အစိုးရတွားမလဲကျွန်တော်မျက်နှာပြတော့ကြည့်လို့မရဟုတ်ဟုတ်ကော်ဖီတော့တောင်းလို့မရဘူးလို့အဲ့ဒါပြောတာမာနောက်ကျမှသွားမယ်ဖြစ်ပါတယ်မာအိမ်မာလေးဧည့်သည်လာတယ်လို့ဧည့်ခံနေလို့ဟိုထဲနောက်ကျဝယ်လို့ပြောလဲလို့ရှိရင်မမမင်းကလက်ခံပါအဲမာရနော် Hello ညနေတော့ငယ်ချင်းမောင်လေသူ့နာမည်မမောင်နဲ့မောင်ဒါမိုင်းမိတ်ဆွေကိုဝင်အောင်ဟုတ်ကဲ့ပြရပါတော့ကိုဝင်အောင်ဘယ်လဲလာလဲနင်တို့စီလာတာပါညနေကုမ္ပဏီခုမှရှယ်ယာဝင်ထားတာဟုတ်တယ်ဒီတိုင်းနေရာထပ်ဆောင်လို့ရှိရင်စီးပွားရေးတစ်ခုလုံးကောင်းမယ်ဆိုပြီးတော့သူ့အမကုမ္ပဏီမှာရှယ်ယာဝင်လိုက်တာဟုတ်ဟောဒါနဲ့မမဟိုပြန်တော့မယ်ဆိုလို့ရှိရင်ဒီနေ့ကိုကြိုးပြောပြီနော်ဧည့်သည်ရောက်နေလို့မနေ့နေ့နောက်ကြမယ်ပါလေဗျာဟိုခုနကပြောတော့မအကုန်ဒီမှာစံပြဖြစ်အောင်နေမယ်ဆိုအခုကြဘလို့ပြောင်းလဲသွားမာနှင်းဥသာမပြောင်းနေတာပြောပြီးပါနော်ကော်ဖီတော့တော့လို့မကုန်သေးဘူးနှင်းလို့တော့တရားလာသွားတော့တရားဟုတ်လေအောင်ချေကိုကောင်းတော့ကောင်းလို့ပြန်လာ။မမောင်ရဲ့မနေ့ကဘာဖြစ်လို့ညတို့အိမ်မှာတောင်းနေရလဲ။မမကျွန်တော်တောင်းနေတာပေါ့ဦးမရဲ့။မမဒါကြားမလာဘူး။ကျွန်တော်တောင်းနေတာ။တောင်းနေရ။ညတို့ကလည်းမမောင်ရဲ့လာလဲပါတော့ဆိုလို့ဖိတ်ထားလို့။ဟုတ်လို့ပဲဖိတ်မလဲမမရဲ့။
ကျွန်တော်မမတကယ်ကြီးကိုသွားသေးတယ်ဒါကျွန်တော်မဘာဖြစ်ရှိလို့လဲပြောအဖြစ်တော့မရှိဘူးငါမောင်ရဲ့အဖြစ်ဖြစ်မှာဆိုလို့ပြောနေတာခွေအိမ်မှာမိန်းမသားတွေယောက်ျားဆိုတယောက်မှရှိတာမဟုတ်မောင်လေးကသွားပြီးရုပ်ရုပ်သွားလို့တော်ဝင်ကျင်မှာဘယ်တင်တော့ပါမလဲလို့အဲ့တော့ကျွန်တော်မသိဘူးဗျာကျွန်တော်ကလေသူတို့ရဲ့သွားလဲခြင်းလေးရှိလို့သွားလဲတယ်ဟောအဖြစ်သူတို့ညာလေကျွန်တော်ကိုကော်ဖီနဲ့မိုးနဲ့တိုက်လိုက်သေးတယ်အဲ့မောင်မင်းကကြောက်တက်လိုက်တာလေအဲ့တယ်လာလို့အဲ့ဝဲပြူတဲ့သဘောဟဲ့မမောင်ရဲ့တော့မသွားပါနဲ့တော့မမလေးမလို့အားနာလို့ပါမမဟာမမလေးဗျာကျွန်တော်တွားကျင်နေပြီစာကြီးဘောအဆိုလေတွားကျင်လဲမမလေးမလိုက်ကုန်မုန်းဆံမလို့မတွားနဲ့တော့မရောက်တွားပါရဲ့ဗျာဘာဖြစ်လို့တွားကျင်ရတာလဲချောက်ပါရတယ်ဗျာကျွန်တော်ကလေသူ့ရဲ့မျက်နှာလို့တွေ့ရမနေနိုင်လို့ဗောဗျာဖြစ်နိုင်အောင်မစဉ်းစားပါနဲ့ငါမောင်ရဲ့သူ့ဘဝလေးတည်ငြိမ်ကြငါမောင်ကြောင့်ပျက်စီးသွားပါအောင်မယ်မမလေကျွန်တော်ကသူ့ဘဝဘယ်ပျက်စီးရမှာကျွန်တော်ကလေသူ့ချစ်ပြီเนาะကျွန်တော်ရဲ့ဒီဒီအားလုံးကျွန်တော်ဖျက်ပစ်လိုက်တာတန်ဟောကလည်းအခုလုံးကျွန်တော်ရှော်ပစ်လိုက်တော့ကျွန်တော်တည့်အောင်ကြည့်ဘူးအခုချိန်မှာကျွန်တော်ချိန်မှာရှိကျွန်တော်ကလေချစ်တာမမပြန်တော့ဘယ်မှာမောင်ရောတော့စိတ်ကလေးဟုတ်တယ်ရောက်ပါရဲ့ကျွန်တော်ရှင်နေမှာမမနဲ့ပတ်သက်ပြီးတော်တော်လေးစိတ်တက်ဟမ်မတော်ကငါပြောတယ်လက်လို့ ਆ တယ်ကျွန်တော်လုံးဝပြန်မကြိုက်ဘူးခဏပေါ့ချောက်ချောက်ပြီးဘာကြောက်အောင်မလဲမမောင်ဒီလောက်မိန်းကလေးတွေထွက်လဲအတွက်ပြီးရှုံနေတော့တော့ဘာကိစ္စပြန်ကြိုက်မှာလဲသူအေးဆေးနေတက်တက်သူ့ဟဲ့အာအားကြောက်မမောင်ဘဝမှာမမဘုဖို့စလို့ရှိတယ်။ကဲမကြိုက်ရစတော့တရား။သူကျွန်တော်ကိုပြန်အောင်ကြိုက်စေရ။သူ့အချစ်ကိုကျွန်တော်ရောင်းပြီးပြန်မှာစောက်တယ်။မမရေမဟုတ်တိုင်းမလုပ်ပါနဲ့။ဟိုမမမျက်နှာပြအောင်မလုပ်ပါနဲ့နော်။စိတ်သာစိတ်သာ။နော်မမကျွန်တော်ကြောင့်လောကမင်းနာမပြတ်စေရ။ကျွန်တော်ကလေသူ့တရားတော်ကြီးနဲ့စစ်ခင်ကြီးမမစောက်တယ好的，妈妈讲的，哦，妈妈的啊嘞，你不努努就表示正常啊，你是路线的，妈咪那就差不多，你看朋友变啥了，我当买的了。你爸哈，你看不要嘛不，那伊那就估计要你看不要吧，就那年轻人忙的了啥。那里面，困噜噜么样嘞？心里是疲劳了是吗？那他还送我来嘛的？你们能不能帮我来？我外面那差不多，我再等你啊，留留尾巴呢，送我尾巴那得给你了。阿哥在老里，妈妈那里，现在没住吧？现在领妈来的，现在我这个阿妈里头，哦，撇不来。妈阿那里，都你把那都领妈你家来了没几多哩？阿娘老早呢？你哪样东西？我妈那边，你妈家在哪？我不看表你啦。那俺 A C P 也好，要把这个吃进去。我二六没包啊，俺弄嘞 A C P 吃进去，俺忙嘞，不都天天吃嘞不嘛嘞，你那身体吃进去了。都嘛都没嘞，毛主席嘛熬多年了，都俺都老了。ဘာလို့ဆက်နေရှိလဲ ကျွန်တော်လည်းမမောင်ပါ ဟိုနောက်တစ်ဖက်ကျလို့ရှိရင်ကျွန်တော်အမှမွေးနေရှိတယ်အဲကျွန်တော်အမှမွေးနေမှာအာခမ ्या ကိုကျွန်တော်ဖိတ်ချင်လို့ခမ ्या ပြောစံလေးတော့ကျွန်တော်ကြားနေတယ်ကအဲ့အစီအစဉ်လေးထည့်ချင်တယ်ဟိုကျွန်တော်ကအက်ခံဝယ်တရားလောက်တဲ့အစီအစဉ်ကိုကျွန်တော်မရှိသေးပါဘူးဗျာဟိုကျွန်တော်ကဝါသနာရှင်အစီအစဉ်ရှိပါလေဘာဖြစ်ဗျာဟိုကျွန်တော်အမှရဲ့မွေးနေ့မှာတော့ခမ ्या ကမဖြစ်မနေကျွန်တော်လာစီချင်တယ်နော်ဒါကျွန်တော်ဟိုခမ ्या ကျွန်တော်မေတ္တာရက်ခံတာပါဟိုဖြစ်ပါမလားဗျာကိုအာဖြစ်ပါလေဒါဆင်ရည်နေနဲ့တသိန်းကျွန်တော်ကြိုးပေးထားတာပါဟ
ွဲပြီးသွားလို့ရှိရင်နောက်ထပ်သသိန်းကျွန်တော်ထပ်ပေးဦးမယ်ဟာဒီသသိန်းပြင်ကိုပွဲပြီးကျွန်တော်ထပ်ပေးဦးမှာဟာကျွန်တော်ဘဝအတွက်ငွေလိုနေတာတော့အမှန်တကယ်ပါပဲဗျာဒီလိုအဲ့ခံဝဲလေးပွဲတီးပြီးတော့ကျွန်တော်ဘဝအတွက်ပြောင်းလဲသွားမယ်ငွေတွေရမယ်ဆိုရင်ကောင်းပါလေဗျာဒီပြန်ပါဦးဗျာခင်ဗျားတတော်ငွေတွေလုံနေရလို့ပြောရဆိုခင်ဗျားဘာလို့များအခက်ခဲရှိပါထားပါတော့ဗျာဒါနဲ့ကွာအဲ့ခံဝဲကဘာမှတီးမယ်ဆိုတော့ကျွန်တော်ပြောပါဦးအဲ့တော့ဒီဦးကကျွန်တော်ခင်ဗျားကိုပြန်လာကြောက်မယ်နော်ဟုတ်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါโอเคโอเคအခုလိုလာတီးပြရတော့ကျေးဇူးပဲကျွန်တော်ကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ပါဗျာနေမွေးနေမှာတရောချင်အောင်ပြန်လာအမှဖြစ်တော့တယ်ဘာဖြစ်ရပါလဲမာဘာအဲ့တရောဆရာလက်တော်ရန်ခွေတီဖြစ်လို့ကျွန်တော်ပြင်လေအဲ့တော့မမနဲ့တော့မဖိတ်ခံနိုင်ကျွန်တော်ကိုယ်စီစဉ်နေကိုနှားလိုက်ရေဆိုတော့ဘာလို့ပြီးလို့အာဒိုးနဲ့ပါဆိုင်နေပြဟောဆိုင်နာဘောမိုင်မမနှစ်ရံဝင်နေကိုဘာမဖြစ်မနေလာချင်အောင်လို့ကျွန်တော်အဲ့တရောစီရောလက်ဆွမ်းပြတယ်ဘောမိုင်ဟောအင်းနေကြလို့ရှိရင်တော့မလာခဲ့ရမှာနော်ဘာလို့မလိမ့်မှာပါလဲမိုင်နော်မလာဘူးဆိုရင်မလည်းအဲ့လိုတော့မလုပ်ပါနဲ့မမသာမလာဘူးဆိုလို့ရှိရင်လေအဲ့ဒီမှာကျွန်တော်တို့လုံးဝအသက်ဝင်မှာမဟုတ်တော့ဘူးမာ။လာခဲ့ပါအမေနော်။မရဘူး။ဘိုးကြီးဖိတ်တာအများပိုက်တယ်လို့ဖြစ်နေ။မမကြီးရေချိုးရမယ်ဆိုလက်ထဲထဲမှာရေပြည့်နေ။ဟိုလာတော့ဒီမှာအဲ့တဲ့ကိုပြန်ပြီးတော့အဲ့ခံနေရလေ။ကြီးချမ်းမှာပဲချိုးရတယ်။ဟုတ်။မမလည်းအဲ့လိုလိုမပြောပါဘူး။ဟိုကျွန်တော်တို့ဘက်ကမှမစိတ်နှောက်ဆက်ဖြစ်နေဆိုကျွန်တော်တောင်းပါမှာ။ကျွန်တော်တို့ဒီလိုလာတာဟိုတရောစီအောင်ဘိုးကြီးမှာဖိတ်ထားတယ်ဆိုတော့ကျွန်တော်ဘာလို့ဖိတ်လို့အဲ့ဒါကြောင့်တော့မမရေးဒီလိုရတော့လေမမရှင်ပဲကြာမကြာလာပြီးရစ်နေတော့မယ်လေတူရယ်နော်ရှေ့တော်ကြည့်လို့မရတော့ဘူးလားမမကပြောခဲ့တဲ့စကားရှိရလေအချစ်ဆိုတာအမောကနေစတာဆိုไอ้เจ้าอ่ะเชยด้วยขึ้นนี่มั้ยเนาะอืมไม่ขึ้นไหนบ้างมาเอ๊ะสุดๆอ่ะดิไอ้ถั่วตั้วได้คือเชยรู้จิตว่าได้อีกคือซ่าลงมาเนี่ยอม้าเสียงก็มาเอ๊ะตัวมาอูไล่ทาลูกตาเจอเลยส่วนในเยอะๆแค่เนี่ยแกมาเลยต้องช่วยเราเนาะอืมอังเนี่ยเตียวเสียมาพาราบีสรแล้วซื้อๆทุกตัวอ่ะบ่ကိုယ်တော်ဒီရောဆရာပါလာတော့ကြိုက်တယ်ဗျာကိုစိဟိုကျုပ်ကမွေးဖို့ကလောက်ပြီးပါ යි ကဟာကိုမင်းမလေးမွေးနေပြီအားလုံးစီစဉ်ပြီးတာဘာမှမလေးလက်စရာဘူးစိတ်ချမလေး surprise shot တွေတော့ပါသေးတယ်ဟာ surprise shot ဘာလဲပြောပြခုရဟာ surprise shot ပါဆိုမှဘယ်ချုံပြောလို့ရမှာလဲဘယ်ပေါ်ပြရလဲကိုမင်းမပါပဲဟာအခုနေချုံတင်ဖီးကုန်တာဗောဒါတော့လျှို့ဝဲလျှို့ဝဲဟာဘာလို့ကိုစိဖိတ်ဆိုင်လဲမွေးရသေးမလားဟာซอยชีดิเรลีย่าละมาตะบัดหลอกห่านี่ดิเรไผ่สาซอซอจีโจไปได้เอ้ยเนี่ยมีกันดินี่တော့มาဖိယာมาအဲ့ဒါလဲစိတ်ကြကိုစိတ်တော်ဝင်ထားခင်ဗျာစိတ်ဘူးလို့ပြောတာမလီမပူနဲ့ကျွန်တော်ရောလေကျွန်တော်ပေါ်ရဲအားတော့ကိုပိတ်ပြီးသွားဟာအကုန်ပိတ်ပြီးသွားတယ်မင်းကောင်းပါလိမ့်ရောအောင်ပိတ်ပြီးတယောက်မှမကြံသေးနဲ့เนาะကြံရင်ပိုင်ရင်တက်နေဘာအာရောဟဲ့ကျွန်တော်ဘာလို့ဖိယာมาလဲဗျာအခုပွဲမှာတယောက်မှဖိတ်ဘွဲရာကျွန်တော်တော့နဲ့တွဲပြီးတက်တယ်ဘွဲအမမင်းလုံးကိုရအစအပခံစားရမယ်။တယောက်ကကျွန်တော်ဖိတ်။ဟာခံစားပါခံစားပါနော်။မင်းမမမင်းတို့အလားပါလို့ခံစား။အော်။ဒါနဲ့နေဟိုနေမွေးနေ့မတိုင်ခင်မှာဟိုကိုရုမီသားစုနဲ့မြန်တို့အပါဝင်ပစ်ကလေးလေးတူတော့ထွက်ရင်ကောင်းလား။ဟာ။အရှမ်းကောင်းနေ။ဟုတ်လား။အေးရရောင်းကျော်ပါကြီး။ကျောင်းပိုင်းစီအရန်တော်နေလားဟုတ်ပြီအဲ့ကျကျလို့ရှိရင်ကျွန်တော်ကြိုးပြီးတော့ပြောပြီးတော့ကျွန်တော်စင်တာပေါ့မယ်အားလုံးကျွန်တော်ဖျက်ထားပါဗျာဟုတ်ပြီလားပြောတော့ကျွန်တော်ချိန်ထားတယ်ကျေးလဲကျောင်းပိုင်းတော်နေလားတရာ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 နေနေပေါင်းတော့လေမြန်တို့တကယ်ကြိုက်သွားပြီတင်နေစိတ်တော့လည်းတောင်းတာဗောကုစေရဲ့ဒါပေမဲ့ညလို့อ่ะตู้โบตะแกเปลี่ยนใจแม่ปู่มาพอดีกูสิ
တကယ်တော့ဒါပြန်ကြိုက်ခဲ့မယ်ဆိုလို့ရှင်မောင်လေးချို့လို့ပြင်ပေးနိုင်တဲ့သူကမလို့တယောက်ပဲရှင်ဘာဆိုလို့ရှင်မောင်လေးတို့ကောင်းသွားတာပေါ့ဟုတ်မင်းမောင်ကောင်းဖို့အတွက်တစ်ဖက်လူကနင့်နာခံပြရအောင်မင်းကမောင်မောင်နဲ့ပတ်သက်တော့အလုံးလိုက်လုံးလိုက်မှာပေါ့ချက်တာကိုဒီမောင်တယောက်တည်းရှိတာချစ်ဆိုတာမိန်းကလေးတစ်ယောက်နဲ့အကြာကြီးတွဲပြီးတော့မှတစိမ့်စိမ့်နဲ့ရှင်တို့ရောက်လာတဲ့အချိန်မျိုးရှိတယ်။မိန်းလေးတစ်ယောက်ကိုဖျက်ကနေတွေ့လိုက်တဲ့အချိန်မှာအမြင်အာရုံနဲ့တစ်ဆင့်အလုံးသားလေးကိုရောက်လာတဲ့အချိန်မျိုးရှိတယ်။ဟာမင်းရလေကွာဝိဘိုက်ပြောနေတာနဲ့ငါ့ကိုထည့်ပဲပြောသားမှာဘာနဲ့ထည့်ပဲပြောမင်းရလေကွာငါပြောတော့စိုးအောင်နားအောင်လည်းမဟုတ်ဘူး။မင်းတို့ကအချစ်ဆိုတာရှိနေချင်းမရှိနေမရှိဘူး။အေးဒါပေမဲ့ငါ့ဘာအရင်တော့အချစ်တော့မရှိဘူး။ဒါပေမဲ့အခုချိန်မှာအမချစ်စရာရှိလားဟုတ်လားအရှင်ဘက်ကတောင်းဆိုတဲ့အချစ်ကိုငါစပြီးတော့တွေ့ကြည့်လိုက်တာတလားလောက်လုံခဲ့တလားလောက်ကမှငါသူ့ကိုစတွေ့မိသွားတာသူ့ဖျက်ကနေတွေ့လိုက်တဲ့အချိန်မှာကွာငါရှင်နဲ့ကိုတန်းရောက်သွားအဲ့ဒီခုကတထိုင်နဲ့တူဖြစ်တာအဲ့ဒီခါကျမှကွာငါရဲ့အချစ်စစ်ဆိုတာဒါပါလားမင်းအိမ်မက်တွေမက်ပြီးတော့ရင်အဲ့အိမ်မက်ထဲဟာရှောက်ပြောနေရဖေ့ရအိမ်မက်ပြေစကားရေပြောနေရမဟုတ်ဘူးကွာနော်ငါရှင်တွေကလာရစကားငါမျိုးပြောနေမသိဘူးလေကွာမင်းဘာရှောက်ပြောနေမှာကိုမသိငါနားမလဲတော့ဟာအချစ်စစ်ကိုတွေ့လိုက်တဲ့အချိန်မှာကွာအချစ်တူနဲ့ပျော်ပါခဲ့တာရေတွေ့အရောက်နောင်လာရပြီးအဲ့အချစ်တူတွေကငါရှင်တွေကကွက်လက်ကိုဖြည့်ဆည်းပေးနိုင်ဘူးဆိုတော့ငါတိသွားတယ်ပြီးအချစ်စစ်တော့ကိုနောက်ဆက်ဖြစ်မှာအရင်ဆိုရင်ဖြစ်ဖြစ်မင်းကောရှင်းရှင်းလေးပြောစမ်းပါကွာဒီအဲ့ဆိုရင်အခုမင်းနဲ့တွဲနေတဲ့လူကြီးတွေရောအတူရလားအစ်စ်တွေလားအမှန်တမ်းပြောရရင်တော့အကုန်လုံးတူရေအဲ့ဒါရေတို့ကလည်းငုံသားရတယ်အဲ့အမှောက်မှာပြင့်မှာကွာပြီးတော့ငါရဲ့အချစ်စစ်နဲ့ညီရဖို့အတွက်ကိုစူးစမ်းမင်းရတယ်ကွာအဲ့ဒီအတူတွေရောအစ်စ်တွေရောရှုပ်ချက်ကိုခန့်တယ်ဘာမှမသိတော့အဲ့ဒါဆိုရင်မင်းရဲ့အချစ်စစ်ကဘာလို့လဲငါ့ကိုပြောငါ့ရဲ့အချစ်စစ်ကငါမရုံကမှတွေ့ခဲ့တယ်ငါမမြင်လို့ပဲသူစတွေ့လဲအချိန်မှာကွာငါ့ရဲ့အချစ်တူတွေအားလုံးငါအရင်တော့ရှုပ်ခဲ့တယ်ဆိုရင်အားလုံးငါဘေးမဲ့ပေးလိုက်ပြန်ဟာမင်းကဘေးမဲ့ပေးရလို့မပြောပါနဲ့ကွာအဲ့ဆိုရင်မင်းနဲ့တွေ့ခဲ့တဲ့အားလုံးကလေတိရစ္ဆာန်တွေဖြစ်သွားပြီးတော့မင်းကလည်းသူ့နဲ့ပတ်သက်ခဲ့တဲ့တိရစ္ဆာန်ကြီးဖြစ်သွားမှာပေါ့ဟာအော်sorry ငါစကားပြောလောက်ပါလို့ငါတို့လိုလွတ်လပ်ခွင့်ပေးလိုက်ပြီအဲ့ဒါပြောတာ free day လွတ်လပ်ခွင့်ပေးလိုက်ပြီဒီနေ့ကငါတွေ့ခဲ့တဲ့မမကြီးရှမ်းကိုချက်ပြီးရှမ်းနဲ့ချက်ပြီးငါတော့ကွာသူ့တကယ်ကိုချစ်နေတာမတရားပြတဲ့ပြင်းနေချနေပုံထားတော့ကိုမမောက်ကြောင့်စဉ်းစားနေရပဲဖေ။ဟုတ်တယ်။မမတို့ဘလို့ရှောင်းအောင်လဲဆိုစဉ်းစားနေရ။မမကိုမမောက်ရှောင်းလို့ရွယ်ဦးမော။သူ့ကြည့်ရတာလေမမတော့တက်ပေးပြီးတော့။ဟိုတနေ့ရတဲ့ကြည့်ပါလား။ပန်းရံထဲမှာမမချော်လဲသွားတော့။သူ့မှာပဲဒီကြာတဲ့လက်ကိုဖြစ်နေရပဲ။
ไอ้ยาเพียงตัวมาเลยไม่เอาเปล่าเลยตัวมาเอาออกมาไม่รู้จะเอาท่าอะไรตัวเราตัวจุเลยสวยจังแต่แม่ตัวมาเขาสู้ๆสู้แล้วมาที่คันเบียร์ไม่สวยจังไม่เปล่าเลยมาอะไรสวยมาหัวใจเดียวหูหนูยิ้มได้ยาวเลยคุณมองมาเลยไอ้ที่ตัวเราเดียวเดียวกูอยู่มาสิมาไม่ดูเลยมา มาตัวมาเนี่ยน่าจังตาตัวเยอะสุดสั่นเนี่ยละชาลูเดียวสุนทรภูยาพี่ตุ๊กเชียร์มึงน่าอุ่นยาไหมเข้าดีมึงเนี่ยว่ารอมาตัวมึงไม่ใจอุ้งสูงไหมมึงไม่ใจดาวมาตัวมึงน่าจะอุ่นทีเดียวว่ารอตัวลูกเชียร์ลูกเด็กพี่เชียร์พี่เร่มึงไม่ใจแล้วไม่ใจแล้วสุนทรภูยาบอกไม่ยาบอกเฮ้ยรอชาวจ้าเดียวนี่เนี่ยตัวนี้ใจดาวไม่ใจดาแท้ ก็ลูกชิ้นอะลูกเยี่ยมไม่สวยหรอกแม่เนี่ยทำไมลูกเต้นอะไม่ลูกเต้นอะสวยหรอกสุดท้ายเส้นเช็ดตะปูเราอยู่เขาเต้นแล้วมาที่นี่เพื่อนเราไหมมึงนี่เลยอันที่ฟงเสด็จไม่นิ่มก้าวเรื่อยๆอยู่ที่นั่นเลยเนี่ยป้าเลยเชนูก็น่าเพียงเชนูมั้งเพียงมาบอกมึงไม่เสี่ยงเราเต้นท่าอะไรสักหรอกป้าน่าจะไหนเนี่ยเจ้ามึงเต้นเราไม่จ้ามาไม่ไหวเชียวมึงไม่ในก้าวเลย เชนี่เลี้ยงจีบยาเชนี่เปลี่ยนอะไรไหมเนาะทำไมตัวเราตัวเรามาไม่มาเลยเนี่ยเชนี่มาเนี่ยเอาไปเสียมาปีบ้างไหมปีบ้างเลยเชนี่เสียมาปูบ้างเลยว่าไม่เสียงดังเดินทางสู่ปูดีจีบ้างเลยแต่ตอนนี้ที่นี่เป็นไรบ้างตอนนี้ลูกมาหน่อยนี่เนี่ยเสียมาเปลี่ยนส่วนไหนอย่างนี้นี่ว่ากูยิ่งดังอยู่หลานนี่ใครรู้เหรอวะเลยมาเชนี่ตัวเราไม่รู้เลยสิที่เล่นยังไงจีบ้างเลย Okay, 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 okay
ပြောထည့်ပြန်လို့အဆင်ပြေပါကျွန်တော်လိုက်ပို့မယ်နော်အဆင်ပြေပါတယ်စနေပြေအောင်ကမူးမြန်မှာပေါ့ဗျာအော်မဟုတ်ပါဘူးကျွန်တော်အဲ့လိုသဘောမျိုးနဲ့ပြောတာမဟုတ်ပါဘူးဟိုမတယောက်တည်းပြန်ရမှာကျွန်တော်စိုးရင်တော့အဲ့ဒါကျွန်တော်အဆင်ပြေတယ်တယောက်တည်းလည်းပြန်ရတယ်နော်လိုက်ပို့ကြပါဦးအဲ့ဒါဆိုလို့ရှိရင်မတာနဲ့ကျွန်တော်လိုက်လာခဲ့ပြီးတော့မအိမ်သားတွေကိုကျွန်တော်လိုက်ပို့ပြီးတော့
Mẹ đã biết chuyện này, thì mẹ biết lấy nhà. Mẹ mà, mẹ vẫn là đại lực lộ. Chắc là mẹ mà cao, mẹ nào sẽ khỏe nhỉ? Mẹ chưa nói chuyện. Chắc là mẹ sẽ khỏe mà không dám mày. Cú chết được rồi, chết được rồi. Mẹ chưa nói phải sẽ khỏe được. Mẹ, mẹ nào, mẹ chưa vừa từ xa cao mà lên nhà, sợ tuyệt hả là. Mẹ nhà mẹ nhà này cao một sáu sáu nhỉ nó. Mẹ bảo chắc là mẹ được cái chết được chết được rồi kia là mẹ. Đâu rồi? Mẹ nhà mẹ sẽ xui. Mẹ, chắc là mẹ được cái chết được. We'll be right back.
哎，要完了！那你留着找我一万没有？我刚才，我怕我一万没，我都直接让他报名了没有？那来了，那来呀！哎，这东西是这样，这样子记录。那这个是哪个部门的？ 妈，我爸叫谁干？那么不干呀？那是，谁让我的？刚才给对象说了，当我们有钱了。妈，别跟他干嘛说了，就让英文忙着表演。今晚我不能跟他聊天，今天还是妈的。哎呀，妈，我爷爷的，妈的，没对吧？没关系的。哦，前一阵都没事，我这两天变坏了，我娘要一大笔钱呢，我们去路上英文表演。 哦，先看看太阳了，我拿个大螺丝带嘛去嘛，起码是多一点了。什么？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 那还是有的，这包里没毛嘛？哎，毛的，毛应该对的，我妈的，你来接啊，这包里没毛嘛？谁呀？毛这个，你来接，我妈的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 ，
ฉันไม่รู้ว่าฉันว่าคุณนี่บ้าดูได้ไม่สุดเนี่ยแต่หน้าไม่ตื่นหรอกโอ้เมียนุเอ็มมาพิจารณาพี่มาพิจารณาจะมาเอ็มมาพิจารณาจะมีทำยังไงบ้างไม่รู้ตั้งไหนจ่ายฉันจะมาเอาชีวิตไว้เหมือนมีอยู่ในเนี่ยจะมาบ้าเล่าว่ามันเลยตอนฉันเจ้าบ้าฉันจะมาคุณนี่บ้าแล้วไม่รู้พี่เชี่ยมาเทนี่เลยดูได้ไม่สุดเนี่ยแค่สักหน้าของเสียไม่สุดจะมาเชื่อสิว่าคุณนี่ตาหงส์ละโอ้เมียนุกูก้องฉันตอร์ ฉันตอร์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 
Thank you.
จ่ายได้ดิโอ้เราเนี่ยทอดเป็ดแม่โหต้มเป็ดไปพาจาสู้เห็นเนาะพ่อมาปูจี้ได้เนี่ยเนาะอมูก็ปูจี้ได้ตัวเหยอะนี่อะอยู่กุญีว่าတော့ตัดติไม่ชี้ฮู้อ่ะเอามาทําเปียวมาสิดอละโหลเนี่ยโหลเนี่ยโหล好。好。
သိပြီလားမသိဘူးလားမောင်ကိုဘာလို့ဘာလို့မထားရပါလဲထားရတော့မဝင်ရတယ်နော်ဟုတ်ကဲ့ကျွန်တော်စိတ်ထဲရှောက်ချတယ်။ဘာဘာမှမဖြစ်သေးပဲကျွန်တော်စဉ်းစားလိုက်ပါဦးနော်။စဉ်းစားလိုက်ပါဦး။ရမင်းညာဘုဟုတ္တရနဲ့ပတ်သက်လို့ရှင်လဲပဝင်းကျင်ရှိတဲ့ရွာတွေအကုန်လုံးကဘယ်တို့ရွာကိုရှင်တပြစေးတယ်ခွင့်မစင်ပြဟုတ်တယ်ဟုတ်တယ်အခုမြေကြီးတူးတဲ့ဘက်ကိုပြောင်းလို့ကဲမသိငါဘူးဟုတ်တယ်အဲ့ဒီလေမြန်းနေအောင်ကြောက်လက်နမ်းမိဒီမှာကျုပ်ဆွမ်းတယ်အေးကောင်းတယ်ဟုတ်ကောင်းတယ်ကျုပ်ဆွမ်းတယ်ကျုပ်လူလေးပါအင်နာဆောက်ရှင်ကိုဝိုင်းထဲမှာပူဆောက်ကြပါဘာကိစ္စကြုတ်ချန်တဲ့မှာမအင်နာဆောက်ချင်ရတာတွေ့လားမောင်ထမင်းဝိုင်းတဝိုင်းထဲမှာထမင်းလက်ဆုံစားတဲ့ကလက်ရည်တပင်ပြီးတဝိုင်းထဲမှာအင်နာအတူတူကတ်တော့ဖီးရည်တပင်ပြီးအေးရှင်တို့အားလုံးဒီချင်းကိုဆက်ပြီးတော့တူဒါပေမဲ့တချင်းကို5000ပေးနိုင်ရင်တူဒါပဲဒီလိုဒီကိုအင်နာဆောက်ချင်တယ်ပြတာပဲရပြီကွာရပြီရပြီยาบีสรอาจารย์โยมาตะเกยยาဘာမှမဖြစ်ဘူးအဲ့ဒါစိတ်နော်အဲ့လိုမဖြစ်အောင်ကျွန်တော်အတော့ခဲဆွေးပြီးတခါတိုင်းပြောပလိုက်ဘာမှစိတ်မလုပ်ဘူးကျွန်တော်အားလုံးစိတ်ပြောင်းကျွန်တော်ကြည့်ကြလို့လဲကျွန်တော်မှားတာကောင်းပါဘူThank you.
ာပါဦးကျောင်းသားရင်းနဲ့မမလာမမမင်းကပြန်မေးဘူးမလားမမသာသာ။ရမိုးလေးနေနေဖယ်လျှောက်ပါပြောသားမမလည်းအဲ့မပြောပါနဲ့ဟောမမ။ဟဲ့မပြောလို့ရမလားငါ။မမကျွန်တော်ပြောစရာရှိတယ်။ဘာပြောလို့လဲ။ဟိုပတ်စံနေတယ်။ကျွန်တော်ပတ်စံပြေးတယ်။ဘူးတော့မဘာဖြစ်လို့လဲ။အေးစစ်စစ်တောင်းလည်းရရတာနဲ့မမလည်းအေးစစ်တောင်းလို့မဖြစ်ဘူးမမ။မမကျွန်တော်ပြောခဲ့ပူတယ်။ဟိုမိဘတွေရဲ့လက်ငုံလက်ညင်အလုပ်ဖြစ်တယ်။ခြံလုံးမျိုးကျွန်တော်ဦးစည်းဦးဆောင်လုပ်စေချင်တယ်ဆို။အေးလေကဘာဖြစ်လို့လဲ။ဟာအဲ့အခုကျွန်တော်အေးလုံးမျိုးကျွန်တော်ဦးစည်းဦးဆောင်လုပ်မှာ။အဲ့အတွက်ကိုဟိုစစ်ချင်တော့လုံးလို့မရဘူး။အသေးစားပြင်ဆင်မှုတွေလုပ်ရအောင်ပါဘာ။အဲ့အတွက်ကိုလောလောဆယ်။ပတ်စံ330တော့ပေးမယ်။330ဟုတ်ဒါမှလောလောဆယ်။လောလောဆယ်။နေ့ချင်လို့တော့အသေးစားပြင်ဆင်နေဘာလုံးအောင်လို့330တော့တောင်းရတာလေ။မမလေဟိုအများကြီးလို့ဘောချန်ချန်ရှင်းရမယ်ချန်ဝှက်ခတ်ရမယ်ပြီးတော့အပင်ဒီပိုင်းနှုတ်အောင်အများကြီးပဲမမမမပြောမမနားလဲပါမှုပါဦးမမကျွန်တော်တော့တက်တာပေးပါမမမင်းတကယ်လုံးမသိကြတယ်နော်ငါတော့မင်းကိုကြည့်ရသိမသိငါ့ကိုရောပါကြီးရလေကကျွန်တော်ကြည့်ရပါလားတမျိုးပဲဘာလဲကျွန်တော်ညှို့ညင်းတာလားမပေးချင်ဘူးလားအဲ့လိုလားပြောပါဘူးညှို့ညင်းတာမဟုတ်ပါဘူးညှို့ညင်းတာမဟုတ်ပါဘူးမမဆိုပါမမနော်ကျွန်တော်လေအဲ့ပတ်စံတင်းတုံးနဲ့ပေးသွားလို့ရှင်ဟိုကျွန်တော်ကလုံးဝချက်ချင်းကိုပြောင်းလဲတော့မမမမစောက်ကြည့်လိုက်ပါတကယ်ပြောတာပါနော်ကျွန်တော်အဲ့ချက်လုံးကိုတိုးတက်ကြည့်ပေါ့အောင်ကျွန်တော်လုပ်မှာလုပ်ပြမှာโอเคနေပြီလားနေကဲပေးလိုက်ပေးလိုက်ပါမမအာမရှော့ဖိုက်ရတော့ပြောင်းနေပေးလိုက်တဲ့ဟဲ့ငါမျိုးဒီပုံစံနဲ့မပေးနိုင်နေလိမ်မမပေးနိုင်မယ်စိတ်ချမမကျွန်တော်လိမ်မပါမယ်နော်ဂတိပေးပါโอเคမရှော့ဖိုက်ရတော့ပြောင်းနေမမအေးမမလည်းကုမောင်းလေးဖြစ်ပြီပေးရင်ပြီးရောတော့ဘာရည်ရလဲဗျာကျွန်တော်ကြည့်တဲ့ပုံစံရဲကြီးကြည့်နေဒုက္ခပဲဘာလဲညှို့ညင်တာလားမပေးချင်ဘူးလားမပေးချင်ဖြစ်သွားလဲမလေးမလေးမလေးမင်းကမညှို့ညင်ပါဘူးလို့ပြောပြီးပါလို့ပြောပါလေအဲမညှို့ညင်ပါဘူးကွာမာမာပြည်နော်ပြည်ပြီးပါလေဗျာလုံးဝရှူအားဟုတ်ကြောက်ကဲတော့ဒီမှာမှလစ်ပြီအဲ့ဒါမှောက်ချစ်ပြီးပြီလိုက်နင်းရတော့ကွာဒီသိန်း30တာဘာမှဖြစ်မှာမဟုတ်ဘူးကွာကုမောင်ပဲဆိုတာကုမောင်ကကုမောင်မပူစီခါလာချက်လုံးငန်းပြန်ပြပြီးဒီ30နဲ့မဟုတ်တာကြီးလုပ်နေဘယ်လုပ်ပါမလဲကဲဆက်ရှင်ဆက်ရှင်ကျွန်တော်ခုရောက်လာပြီပဲဘာမှစိတ်မပူနေတော့เนาะစိတ်အိမ်တာဒီစိတ်လို့ဖြစ်မလားတခုခုလဲချော်သွားလို့ရှင့်တောင်းနေရပါဘာလဲအားတယောက်တည်းထောင်းလဲရောက်မှာပေါ့ကျွန်တော်ကလည်းတောင်းဖြောက်ဖြောက်တဲ့အမှုနဲ့တော့ထောင်းလဲရောက်နေတာပဲဒီအဲ့ဒါကြောင့်ပြောရရင်ငါတို့ကလည်းဆက်လုပ်ကြမယ်လို့ကျွန်တော်ကတော့မမနဲ့ပြောပြလိုက်တယ်ဟဲ့ပြောပြလိုက်တယ်မင်းရဲ့ကိစ္စလေဘာလို့တော့ပြောတာလဲငါ့ကိုလည်းဘာမှလည်းမတိုင်မြင်မနဲ့ကျွန်တော်ပြောလိုက်တယ်ဆိုတော့မင်းရဲ့ကိစ္စကိုကျွန်တော်ပြောတာမဟုတ်ပါဘူးဟိုကျွန်တော်တော့ဉာဏ်ရချင်မှသွားနေတော့မယ်ဆိုတော့ကျွန်တော်ပြောပြလိုက်တာနင်ထွက်တော်တော့မှလားအဆုံငါတယောက်လည်းကျန်ခဲ့မှာပေါ့ငါတယောက်လည်းဒီကိစ္စကိုငါဘယ်လိုဖြေရှင်းရမှာလဲမမဘာမှစိတ်ပူပါနဲ့ဗျာမမတော့ကတော့ကျွန်တော်စဉ်းစားပြီးသွားပါပြီမမကျွန်တော်နဲ့အတူတူမမနဲ့ကြောက်တိုက်ခဲ့တယ်ငါကမော်လမြိုင်ကိုလိုက်ခဲ့ရမယ်ဟုတ်တယ်မနောက်တော့စားတွေ့ရရောက်တော့ကျွန်တော်ရင်းချင်တာဘယ်တော့မှပြောင်းလဲရတဲ့အချိန်မျိုးနဲ့ဘာမှကျွန်တော်ချစ်တယ်ဒီဘသူဖြစ်ဖြစ်နဲ့ပြက်မဲ့အချိန်မျိုးနဲ့ဘာမှကျွန်တော်ချစ်တယ်ကျွန်တော်ချစ်တယ်ကိုနားလည်တယ်
နှကောင်းနဲ့နဲ့တရမမနဲ့ကျွန်တော်နဲ့ပြီးဆက်ဖို့အတွက်မင်းညလိုဖြစ်လို့ဖန်တီးပေးလိုက်တယ်ကျွန်တော်ယုံကြည်တယ်ကျွန်တော်တကယ်ပြောရပါမယ်မမကျွန်တော်လက်ထပ်ချင်တယ်မမကျွန်တော်လက်ထပ်ပေးပြပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ဘာလို့မရဘူးတော်ပြီးနေကြမယ်လို့ကြတော့သူမင်းကိုဘယ်လိုရှင်ရမလဲ။အားလည်းပဲ။မရခက်ခဲရင်တော့ကျွန်တော်ဘာမှမတွေးပဲနဲ့ကျွန်တော်ဘာမှမတွက်ပဲနဲ့ကျွန်တော်ကူညီပေးခဲ့ရတယ်။အဲ့ဒါဆိုလို့ရှိရင်တော့မအပေါ်မှာကျွန်တော်ဘယ်လိုစိတ်မျိုးထားလဲ။ဘာလို့ကျွန်တော်တကယ်ချစ်လာမချစ်ဘူးလားဆိုတော့မတွေးကြည့်လို့ရပါဘူး။အဖေဒီကြားဦးရတာတော့ရှိရဲမမရဲ့။မိတ်ဆွေစီမိတ်ဆွေကားကိုတွေ့ခြင်းချမ်းသာပြည့်စုံတဲ့အချိန်မှာရှားလို့မတွေ့နိုင်ဘူးလေ။ကိုကဆင်းရဲဒုက္ခရောက်လာတဲ့အချိန်မှာရှားမှတွေ့နိုင်တာတဲ့ကျွန်တော်မောက်တကယ်ချစ်တာပါပဲကျွန်တော်မောက်ကိုတည်ပြောရမှာမအဖေကတခြားလုံးလည်းတော့ဆောက်ရှောက်တော့မှာပါပဲကျွန်တော်ပြေးပြေးပါမယ်ကျွန်တော်မအချိန်တင်မရှိတော့ဘူးဗျာကျွန်တော်ဒီရက်ပိုင်းအတွက်မလို့မရင်သွားတော့မယ်လို့ကျွန်တော်ကတိပေးပြီးသွားပြီအဲ့မာစီရအဖြစ်ကိုရှာမှာကျွန်တော်အကောင်းဆုံးတစ်ခုအများဆုံးစဉ်းစားလို့ရမှာပါလေကျွန်တော်အဖြစ်ပြရပါလေတော့ကျွန်တော်လက်ထပ်ခွင့်ပြုပါဘာကျွန်တော်ချစ်တယ်ပါလေဖြေပါပါလေကျွန်တော်မအချိန်သေးမရှိတော့ဘူးပါ။အမ။နေဝစားရတကယ်ထည့်နေပြီဆိုတော့နေချင်တော့တကယ်သွားပါမှာ။မမလည်းဗျာမမကျွန်တော်ခတိပေးသွားလို့ရှိရင်ကျွန်တော်ပြောရတဲ့အတိုင်းကျွန်တော်လုပ်တတ်တယ်မမလည်းသိတာပဲပြီးတော့ကျွန်တော်အိတ်ချံအောင်သွားလို့ရှိရင်လည်းအိတ်ချံအလုပ်တွေတေချာခရုတစ်ဆိုင်နဲ့လုပ်မယ်လို့မမကထပ်ပြီးတော့ဂရိပေးတည်နော်မမနေချန်နဲ့မှအလုပ်သွားလုပ်မယ်ဆိုတော့ချန်နဲ့မှစိတ်ဝင်စားနဲ့အလုပ်လုပ်ချင်တဲ့အကြောင်းအရာတစ်ခုတည်းတော့မဖြစ်နိုင်နေ့မှတခြားအကြောင်းတစ်ခုတော့နေမှာရှိရမင်းကပြောတာမမမစိုးပဲဒါပြေးသားပဲဟုတ်တယ်ဗျကျွန်တော်မိမယူတော့မှာမိမယူပြီးတော့အိတ်ချံမှာအထူးထူးသွားနေတော့မှာမမခင်မိမယူတော့你妈来没表，把嘴来来，妈表表啥？你妈我没表，你不都表嘛来？妈妈耶！妈妈来，就那表表去拿，我他妈就那表表我请，老话没洗了路，那边在路洗，就那路话洗没洗嘛嘞？我那屋子包住，立马铺了嘛，立马铺遍了，人家在路洗，哎，妈妈明天请我，就那端表，妈端你了吗？哎，都干嘛呗？我啊不都来上我表表嘞？你妈没表，你不都表嘛嘞？嘿嘿嘿嘿，呼呼呼！嘿，把表嘿不到你啊嘞？妈妈，妈妈来，手机呗，表嘛我，一手我。ကျွန်တော်လက်ထပ်မဲ့သူကမမရဲ့အချစ်ဆုံးတငယ်ချင်းမမမြင့်လို့ပွင့်မြင့်လို့ဟုတ်ပါလေခင်ဗျဟာရောပါကြီးဘယ်လိုဘယ်လိုဘယ်လိုချိန်သွားကြတာလဲဟာမင်းတို့ကွာရေးတယ်လေးစားရှိရောက်ပါရာလေးစားရကွာလေးစားမယ်ရောပါကြီးတို့ကျွန်တော်ရှော့တက်တာဟုတ်ဗျမမကျွန်တော်ပြောခဲ့ပွေလေသူ့ရဲ့အချစ်ကိုကျွန်တော်ရအောင်ယူပြမယ်လို့မှတ်မိလားမှတ်မိပါလေမှတ်မိပါလေမမတခုလို့ရှိရင်နော်ဟိုဒီကြောင်လေသူ့ကိုအခုလုံတော့စေတော့မမေးပါနဲ့ဦးမြတ်တိလားမနေ့ကကျွန်တော်တို့ရောလက်ထပ်မှာဟိုလက်ထပ်ပြီးသွားရတယ်အိမ်ကိုကျွန်တော်ပြန်လာမှာအဲ့ဒီခါကျတော့မှမမတို့မေးချင်တာရှိလို့ရှိသိချင်တာရှိကြက်တလောက်မေးလို့ရပြီပြောလို့ရပြီနော်တော်တော်ဆိုတော့မမေးပါနဲ့နော်ကျွန်တော်တောင်းပန်တာမနော်ပါမနော်အေးပါနေ့မမေးစေချင်မမေးဘူးနော်ညအစီပြေပြီးတာပဲThank you.
ညနိုးနဲ့မောင်မောင်လောက်ခဲ့လို့ရက်ပြူတော့လေဟာဘယ်သူမှမယုံနိုင်ဘူးလေမယုံလို့လည်းမရဘူးလေဥယုံတယ်လက်မှသူအိမ်အောင်ရောက်နေကြတယ်လို့ဆိုမောင်မောင်မင်းအရင်တော့မောင်မောင်ဟုတ်တော့နော်ဘူးအိမ်အောင်နဲ့မောင်မောင်ဖြစ်နေကိုတော်ဝင်ကိုတိကိုတော်ဝင်ကိုကြည်မရောက်ပါဘူးစိတ်ချပါတော့ခါရကျွန်တော်လေကိုတော်ဝင်ကိုကြည်သေးရမယ်ပြီးတော့မအပေါ်မှာလည်းကျွန်တော်ဒီစပန်တက်ဆုံးချင်းချင်းနာနာနဲ့ပေါင်းတင်သွားပါမယ်လို့ဆိုတော့မမတို့မျှောက်ရှိမှာကတိပေးတယ်မမဒီကတိကိုတော့မမအကျွမ်းမဲ့ယူလိုက်မယ်နော်ဟာကျော်ပါမမကျော်ရောမှာတော့နဲ့ငါတော့မှနှင်းမောင်ယူပြီးတော့လက်မှတ်တောင်ထိုးခဲ့ပြီအော်ဟာအကောင်မှာကျွန်တော်ပြစ်စီကိုကုန်တင်သွားရဲ့အဲ့ဒါကျွန်တော်သွားတော့မှတောင်းချင်မှာဆိုဟုတ်ဟဲ့နားလေဟင်းလို့ဟိုနေအိမ်ရောလုံးလုံးမှာရုပ်ကိစ္စရောဘယ်လိုစီစဉ်ထားလဲ။ဒါဒီမှာလည်းတော့အော် cherry နဲ့နွေမီတို့ကတော့သူတို့အိမ်သူနေကိုပြန်ဖမ်းလိုက်ပြီ။ညရောနေဆောက်ရှောက်ပေးပါ။ကမီကိစ္စလေးလည်းနေလို့လင်ရတဲ့တိုင်ငင်းကိုဆုံးဖြတ်ပေးကြပါ။ညတို့တယောက်ကတော့လေအိမ်လေးရောအလုပ်တွေရောပြစ်ပြီးတော့ယောက်ျားနာဆိုကောက်ကောက်ပေါင်းလိုက်တော့မယ်ပေါ့။မလိုက်လို့မှညရောလည်းချိန်နေရတူဖြစ်လာတာ။要不你别写老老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 哦那我身上撇他的喏小坏也注意了小坏这种叫压到家里提出了往那边贴的不如压完了之后看他们把设计书压完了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 ဖြစ်ဖို့ဟာမမောင်စိတ်ဆုံးနေမယ်။ဟဲ့ကြည်စမ်းကြည်စမ်းအခုမှကြာတော့မကြသေးဘူးမမောင်အကြောင်းနေကွာလေ။အကြောင်းတာတော့မဟုတ်ပါဘူး။ဟိုတယောက်နဲ့တယောက်ဆောင်းထိုင်ရမယ့်ကိစ္စတော့ဆောင်းထိုင်ရမှာပေါ့ဟာ။ဟိုတနေ့နဲ့တစ်ချိန်ချိန်ကြလို့ရှင်လည်းနေပြီလာမှာပဲဟာ။ဘုန်းကြီးကလည်းခါတယ်။ညောင်ဖလို့ဝက်နေတော့မှာ။ငါသိတယ်လို့ပြောတာ။ဟာ။တပိုင်ငါနောက်နေရမို့ဘူး။ငါတကယ်သိချင်တော့ပါ။ဟာပြောတာဆောက်ဖတ်ကြလေ။အတင်းကိုပူစားတော့လေ။အချိန်တန်သိရမှာပေါ့။ကျွန်တော်မိမောက်ယူပဲ။တော့ပါသိရမှာပဲအချိန်တန်နော်။တော့ကျွန်တော်လေ့လိုက်တော့ထောက်ကြပါဆိုဟုတ်ဟာတော့ပြရမလိုက်မကျွန်တော်တော့မယ်တနင်္လာနေ့မှာဖတ်ရမယ်။ဟာ၊မင်းရလေကွာ။မင်းမောင်မမတိတ်တစ္ဆာရှိရပဲ။ကဲ၊ဖတ်ကြည့်ရအောင်။မကူစရလေနေပါ။ဟိုကိုစဖတ်ချင်လို့ရှင်။နိုင်ထိတာနောက်ထပ်လေးစားမနေနေဖတ်ရမယ်။မို့တိတ်ချမှာွားရတာ။ဟာ၊လေးစားငါမနေပြည့်။ကဲ၊လေးစားငါမနေပြည့်မိမိုင်းဖတ်ကြအောင်ဖတ်ကြအောင်။ကိုစရရှင်းရလေ။ယောက်ျားပြူတော်တော်ဆက်ဆူတာပဲကြည့်လား။ဟာ၊မင်းမောင်ချင်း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 နဲ့ပြေးသွားတော့ငါတိတ်ချင်တာဘောကွာ။ကဲပါဖတ်ပါမယ်။你慢慢来嘛，慢慢。行，你包，等会。你看妈妈你了，不如来看些多的来说吧。妈妈你来了，我一定给你讲话的。他妈我今天没来，妈妈你。
ုလေးပြီးလို့မမနင်းကိုကလပ်ပတ်သွားတယ်။သူကအိမ်နဲ့ရောက်တဲ့အချိန်မမလူကတော့ကိုယ်ဆက်တယ်။သူ့အိမ်ကိုရောက်တော့မမလူကတရားစရာသတိကဖြစ်နေ။အလောင်းချောက်ကိုထိုးထားတယ်။သူကအလောင်းကိုတော့ရက်ပြစ်ပေါ့။ဘာအောင်ပြီလားအလိုက်တာဗျာဘယ်တော့မှမကြိုင်နဲ့ကောင်းမယ်ဟမ်မင်းတို့ကနေရစ်တူပေါ့မင်းဗတ်တရားချန်စီကိုမင်းမကြံနဲ့ရဘယ်တော့မှမကြိုင်နဲ့ကောင်းအမင်းမအပြစ်ရှိအေးအပြစ်ကအရှဲကိုကြီးလေးဖြစ်ဘာကိုပြောရှဲကနေထောင်တက်ပါလားအဲ့လိုမပြောပါနဲ့ဗျာကျွန်တော်ပြစ်ကိုကျွန်တော်သိပါတယ်ကျွန်တော်ကောင်းတယ်ရာဆက်ရတာရာမျိုးကတင်းနေပြီသူကဆက်လို့တင်းပြမျိုးနဲ့ဒီချောင်းစားမှာမှာထားခဲ့ပြီးဒီတိုင်းနေတယ်ဟာပြမျိုးတော့ဘာမှထမ်းငါခိုင်းနေတူဒီကျဲကြောက်တယ်။ဒါနဲ့ရပြီ။ဘာလဲ။ဘယ်နဲ့မလဲ။ဘာပြောတယ်လဲ။ဘာပြောတယ်လို့။ဘာမပြောဘူး။ဒီလိုကဘာလဲ။ကြားချင်လို့။ဒီပါကကကြီးဒီပတ်သက်တာကိုကြည့်မော။ဘာလဲ။ဘာလဲခက်ကကြီးမင်းကလည်းပြည်တယ်ပဲဖြစ်မယ်ကွာဘင်းနဲ့ကလည်းဟိတာ30ဘင်းတောင်းတာအပြားမမပြောဆက်မပေးတာကျွန်တော်တောင်းတာတော့30ကျွန်တော်အကျိုးဆက်မှာပဲ30တော့ရှိတယ်ဒီလိုကစားတော့ဟုတ်တယ်ဆယ်ကျော်တက်ပါလားဖေဘင်းရှောက်ကြရှောက်ကြတော့အတိတ်တရားဘင်းနဲ့ကလည်းဟိတာ30ပဲပုံမပေးနိုင်ဘူးကျွန်တော်ကြောက်ကြတယ်ကျွန်တော်အခက်ကြီးရှိတော့ခဏတော့ပြပြနေပါလေခက်ပုံမပြီးနဲ့ပြီးနေတော့ရေစကတော့ဟဲ့မင်းလိုတော့တော့မပြောင်းဘူးမင်းလည်းကနေညှိထားတယ်အဲ့ဒါကိုမှကျွန်တော်ပြပြလူရေအခက်ပေးထားတဲ့တိတိုင်းလက်ဆန် short မတီးမြို့နဲ့ငါတို့တိုးလိုက်ချစ်တာပါဘာသာပြန်လို့ရှင်ပါအဲ့ဟာအခင်ငေါ့ယူပြီးအတုံးချပြီးမမရဲ့ယုံကြည်မှုကိုယူပြီးလက်ထပ်လိုက်တာလေဟောရောဘာရှာမရှာလဲမေဖို့ခေါ်ဘာလဲနေတော့ဘာလဲဒီ
ငါမလိုက်တော့ဘူးမဟုတ်ပါဘူးမဟုတ်ပါဘူးမဟုတ်ပါဘူးငါလေဒီမောက်တကယ်ချစ်တာပဲမင်းဘဝကလည်းမောက်ခံရောငါရှက်နေမှမမရက်ကြည့်ပေးရလို့ငါထင်ခဲ့တာအခုနေငါချက်ကိုလိန်ပြီးရှူတာပဲအဲ့လိုတော့မပြောရနဲ့ပါဘူးဟိုငါဘူးတည်းရပြောလို့ရတယ်ဟိုအချင်းနဲ့စစ်တော့တရားဥပဒေမရှိဘူးလေဟိုကျွန်တော်လည်းအဲ့လိုပဲပေါ့ဘာရဲ့ချစ်ကိုရှာဖို့တော့ကျွန်တော်အဲ့လိုမျိုးလုပ်လိုက်ပြီးအဲ
ပြောလိုက်ပြီဆိုတာနဲ့ကောင်းကြီးကြတဲ့သူတွေပဲဗျာ။ဟိုမောက်ကြတော့ကျွန်တော်ဘယ်တော့ပဲစူးစမ်းစူးစမ်းလို့မရအောင်ဖြစ်နေ။ဟိုအဲ့လိုအခြေမျိုးမှာလေအခုလိုမျိုးတရောဆရာနဲ့ပတ်သက်ပြီးတော့ပြဿနာကြီးပေါ်လာတော့ဟိုအဲ့ဒီပုံမှာကျွန်တော်အခွင့်အရေးယူပြီးတော့မားရဲ့အရှိကိုရဖို့တော့ကျွန်တော်စူးစမ်းမိလိုက်တာပါ။အဲ့ဆိုနေတခြားကောင်မလေးတို့လုံငါးကောင်မငိမ့်လို့ညံဆင်လိုက်တာပေါ့ဟုတ်လား။နင်းတော်တော်ညံများတာပဲ။မလေအချစ်ဆိုတာညံလဲကောင်းစီအဲ့ဒါဆိုရင်ဟိုတရောစီအောင်ငွေတွေအများကြီးပေးလိုက်ရတာပေါ့ပေးလိုက်ရတာဗောမိုင်ပြီးတော့ရှိတယ်အချစ်ဆိုတာအဲ့ဒါတခါတည်းကြောက်လဲဘယ်ကုန်ကြည့်ကြလဲမနင်းလို့ကြတော့တကြီးစောက်တိပြီးပါဟိလားတိပြီးဗောမိုင်ဟိုအခုစင်လောက်ဆိုတော့တို့တိလောက်ကျွန်တော်စာရေးပြီးတော့မမောက်ကျွန်တော်ပေးခဲ့လိုက်အချစ်ဆိုတာတခါတည်းတော့လဲကို့မတော့ကို့ပြန်လဲရတယ်တော်ပါတော့အဲ့ဒီအချစ်ကနေကိုမထွက်တော့မအကျွန်တော်ဆေးမစိုးမှလာတယ်ကျွန်တော်ချစ်တယ်မလားဟိုကျွန်တော်လည်းလိုက်ခဲ့မှာပါလားခုတော့ဘယ်တတ်နိုင်ပါမလဲလက်မလည်းထိုးပြီးသွားရောဟာလေဟိုမစီကချစ်တယ်ဆိုစကားလေးတူကျွန်တော်ရှားကြည့်တယ်ကျွန်တော်ချစ်တယ်ချစ်ပါချစ်ပါလားမပေါ့မမလည်းစနက်နေမှာကျွန်တော်ပြီးတော့ချစ်တယ်ကျွန်တော်ချစ်တယ်ဘာလို့ပြစ်နေရလဲသွားမယ်ဟော